ဘာဒုတ်နဲ့ဘာဒုတ်ဒါပဲအကုသိုလ်ဒုတ်နဲ့ကုသိုလ်ဒုတ်ကုသိုလ်ဒုတ်နဲ့အကုသိုလ်ဒုတ်အဲ့ဒါကြောင့်မနဲ့လင်းလာရင်ကို့ထုတ်ကိုပြန်ပြီးတော့စံကြည့်ငါဘာဒုတ်ကကြီးနေလဲဘာဒုတ်ကကြီးနေလဲလို့ပြန်ပြီးဆင်ញင်ဖို့လိုသလားမလိုဘူးလားတို့သူတော်စင်များဘာဒုတ်ကကြီးဘာဒုတ်ကကြီးလဲကုသိုလ်ဒုတ်ကကြီးလောက်ပါတယ်ဟုတ်လားနော်ကုသိုလ်ဒုတ်ကကြီးဖို့လိုသလားမလိုဘူးလားလိုအပ်တယ်ဦးဇင်းတို့လည်းကုသိုလ်ဒုတ်လေးကြီးအောင်လုပ်နေရတာမလုပ်ချင်လည်းပဲလုပ်ရသလားမလုပ်ရဘူးလုပ်ရတယ်ဘာလို့လဲပြောရင်လူဘဝအလကားဖြစ်သွားမှာဆိုလို့ဘာဖြစ်လို့လဲလူဘဝအလကားဖြစ်သွားမှာကိုကြောက်သလားမကြောက်ဘူးလားတန်ဖိုးမဲ့ပြီးတော့ဒီလောကကထွက်သွားရရင်တို့ဒီအလကားလူဖြစ်မှာပေါ့နောက်တစ်ခေါက်ဒီကိုပြန်လာဖို့ရခက်သလားမခက်ဘူးလားလာရမယ်ဆိုတာကရောသိကြရဲ့လားမသိကြဘူးလုတ်ရက်တိုင်းတို့ကဒါအဖြေထွက်လာမှာဘုဘက reset ဒီဘက်ကပစ္စုပန်မှာလုတ်နေတဲ့ကာယကံဝစီကံမနောကံမှာမူတည်ပြီးတော့မနေဘူးလားအဲ့ဒါကြောင့်ကိုလုတ်တဲ့ action များကိုက body action verbal action mental action ကိုကသဘောပေါက်ဖို့လိုတယ်ဒီကာယကံဝစီကံမနောကံငါကကောင်းတာတွေလုတ်နေတာလားဆိုးတာတွေလုတ်နေတာလားလို့နားလေထားဖို့လိုသလားမလိုဘူးလားနားလေမှလူဘဝကိုတန်ဖိုးထားတာဟုတ်လားဘာဖြစ်မှလဲနားလေမှလူဘဝကိုတန်ဖိုးထားတာအဲ့ဒါကြောင့်လောကလူဘဝရနေတဲ့အခိုက်တန်မိုးမဲ့တဲ့လူသားမဖြစ်ဘူးလူသလားမလူလားတန်မိုးမဲ့တဲ့လူသားမဖြစ်ပါစေနဲ့အဲ့ဒါကြောင့်တန်မိုးကိုနားလေမှလူဘဝတန်မိုးကိုချစ်တတ်တာဟုတ်သလားမဟုတ်လားအဲ့ဒါကြောင့်အစကနေစတို့ကကြည့်ရင်လူဆိုတာဘာလဲကစနားလေရမယ်ဟုတ်လားလူလို့ခေါ်တာမရှိဘူးလားလူလို့ခေါ်ကြတဲ့ဒီစကားလုံးကိုပါဠိမှာကျတော့ပရိယေဘုတ်ပေါင်းများစွာရှိတယ်အဲ့ဒီများစွာတဲ့ကနေတပုတ်ကိုယူကြည့်လေအောင်မနုဿာပါတယ်လေမနုဿာကိုကဘာသာပြန်ညတဲ့အပိုင်းပဲမူရင်းအတိုင်းဒိဗ္ဗေပြန်တာရဲ့လူနာလေအောင်ဒိဗ္ဗေပြန်တာရဲ့နှစ်မျိုးရှိတယ်တတ္တထနဲ့ဒိဗ္ဗယထပါတယ်လေတတ္တထနဲ့ဒိဗ္ဗယထအင်္ဂလိပ်မှာတော့ first meaning နဲ့ second meaning ပေါ့ secondary meaning ကတစ်မျိုးဖြစ်တယ် first meaning ကိုသွားပြီးတော့ကြည့်ရင်ပညာရှင်မှပြန်လို့ရဘာမှပြန်လို့ရလဲပညာရှင်ပေါ့တနည်းအားဖြင့်ပြောရင်စာပေကိုလိုက်စားတဲ့ပုဂ္ဂိုလ်ကမှမူရင်းအဓိပ္ပာယ်တွေကိုသိကြတာခုဒီမှာကြည့်လိုက်တော့မနုဿကိုမူရင်းအဓိပ္ပာယ်ကသွားပြီးတော့ကြည့်လိုက်ရင်ကာရဏမနတိဇာနာတိတိမနုဿောကာရဏအကြောင်းဟုတ်သည်မဟုတ်သည်မနတိဇာနာတိတိတက်ပါပေဣတိထို့ကြောင့်မနုဿောလူမြည်လူဆိုသည်မှာတကယ်ဘာသာပြန်ရင်တော့အကြောင်းအကျိုးအကောင်အဆိုးအမှားအမှန်ကိုခွဲခြားသိတယ်လို့လူတဲ့ပြောကြည့်ပါဦးပါတယ်လေလူပိသဖို့လွယ်ရလားဘယ်လိုတွေသိရအကြောင်းအကျိုးအကောင်အဆိုးအမှားအမှန်ဘာလို့ရမလဲခွဲခြားပြီးတော့သိမှဘာလို့ခေါ်ရလဲလူလို့ခေါ်ရတယ်ဒီနေရာမှာကြည့်လိုက်ရင်အကြောင်းအကျိုးကိုကြည့်တို့ဗုဒ္ဓဝါဒကိုသွားပြီးတော့ကြည့်ရင်ဘုရားရှင်ရဲ့ဝါဒသည် the laws of cause and effect ပဲဘာလဲပြောရင်ကြောင်းကျိုးဆက်နိယာမနဲ့တိဆောက်ထားတာဘာနဲ့တိဆောက်ကြောင်းကျိုးဆက်နိယာမနဲ့တိဆောက်ထားတယ်ဘာပဲဖြစ်လာအကျိုးတရားတစ်ခုရှိနေရင်ဘာရှိလဲကြောင်းတရားရှိသလားမရှိဘူးလားအေးအကြောင်းတရားရှိအဲ့ဒါကြောင့်တို့ကတတ်ချင်ရင်အကျိုးကိုတတ်မှာလားအကြောင်းကိုတတ်မှာလားအကြောင်းတတ်မှနီးမှန်လမ်းမှန်ဖြစ်မှာပေါ့ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်ကဲဒီပြင်မကြည့်နဲ့သစ္စာ၄ပါးကိုပဲကြည့်ပေါ့ပထမဆုံးသစ္စာဘာသစ္စာရှိလဲဒုက္ခသစ္စာဒုတိယဘာသစ္စာသမုဒယသစ္စာဒုက္ခသစ္စာဆိုတာမြန်မာလိုဘာပြောဆင်းရဲခြင်းဆိုတဲ့အမှန်တရားပါတယ်လေဆင်းရဲခြင်းအမှန်တရားလောကထဲမှာရှိသလားမရှိဘူးလားတကယ်ဆင်းရဲတာဖျားပြောလို့ဆင်းရဲတာလားတဘာဝကဆင်းရဲတာလားတဘာဝအတိုင်းကိုကဆင်းရဲနေအဲ့ဒီဆင်းရဲတာကြီးကြည့်ပြီးဆင်းရဲတယ်လို့လို့ရလားဆင်းရဲမရကြရင်ဘယ်စုဖြတ်မှရအကြောင်းဖြစ်တဲ့သမုဒယကိုလှမ်းတတ်လိုက်မှဒီတဏှာရှင်နေသမျှတို့ကဒုက္ခရှင်နေအောင်ပါပဲအဲ့ဒါကြောင့်ဒုက္ခအသက်သေးခြင်းရင်ဘယ်စုတတ်မှရမှာလဲတဏှာကိုတတ်ပေးမှဘာဖြစ်မှာလဲဒုက္ခကဆုံးသတ်မှာပေါ့ဟုတ်တယ်မို့လား
era di bin dege kong ne hola muwara de ye be Buddha ye wara ma chong chu zat ni ya ma da du ka na le tha yin lu bawa dan mo ko le na le da la ma le bu la lu bawa dan mo ko kaung kaung na le twa le Upama phimမျက်ရည်ကျနေတယ်ဆိုရင်အဲ့ဒါဒီအကြောင်းလားအကျိုးလားအကျိုးတရားပေါ့ဟုတ်တယ်မလားနော်မျက်ရည်ကျတယ်ဆိုရင်အကျိုးတရားမျက်ရည်ကျရဘာကြောင့်ကျဆိုတဲ့အကြောင်း reason ကိုရှားလို့ရသလားမရဘူးလားသူ့ရဲ့အကြောင်းကိုလိုက်ပြီးတော့ကြည့်ပူဆွေးတာတခုခုနဲ့ကြုံတာဖြစ်လေဒေါသထွက်တာရင်လည်းဖြစ်ရလိမ့်မယ်အဲ့ဒါကြောင့်မို့ဆွေမျိုးပျက်စီးလို့မျက်ရည်ကျရတယ်ဆိုရင်ဆွေမျိုးပျက်စီးတာဒီအကြောင်းတရားဒီဘက်ကမျက်ရည်ကျတာဒီအကျိုးတရားအဲ့လိုဆိုတော့ဒီမျက်ရည်ကိုတုပ်နေနိုင်အောင်တုပ်ဖို့မလွယ်ဘူးနောက်ကကြပြီးတော့လာသလားမလာဘူးလားလာတယ်အဲ့ဒါကြောင့်မျက်ရည်တိတ်ချင်အကြောင်းကိုလှမ်းစင်စားဆွေမျိုးပျက်စီးတာငါတယောက်တည်းမဟုတ်ဘူးလူတိုင်းဆွေမျိုးရှိတယ်လူတိုင်းဟာပျက်စီးခြင်းသဘောရှိတယ်လို့အကြောင်းကိုလှမ်းတက်လိုက်ရင်မျက်ရည်တိတ်လို့မရဘူးလားရတယ်အဲ့ဒါကြောင့်ဗုဒ္ဓရဲ့ဝါဒဒီအဲ့ဒီတိုင်ကောင်းတာတစ်ခုလှုပ်ထားရင်လည်းပဲကောင်းကျိုးတွေလာသလားမလာဘူးလားမကောင်းတာတစ်ခုလှုပ်ထားရင်လည်းမကောင်းကျိုးတွေလာသလားမလာဘူးလားကိုယ်တိုင်မကောင်းတာတစ်ခုလှုပ်ထားတယ်ပြီးသွားတဲ့အခါကျမှတိရစ္ဆာန်တစ်ကောင်ကိုတတ်ပြီးတော့ကဲနတ်တော်တင်လိုက်အောင်မဖယားတော်တင်လိုက်အောင်မဖယားတော်ဒါနဲ့ဖားလိုက်ရင်အကုသိုလ်တော့ပျောက်ရောလို့လှုပ်လို့ရရလားမရဘူးဖယားလှုပ်ထားတဲ့အကုသိုလ်လားတို့လှုပ်တဲ့အကုသိုလ်လားကိုယ်တိုင်လှုပ်ထားတဲ့အကုသိုလ်ကိုကိုယ်တိုင်ပဲဖြည့်ရှင်းရတရဝရကောင်ကိုတက်ဖြတ်ပြီးတော့သွားပြီးတော့ဖြည့်ရှင်းရင်နှစ်မှုပတ်သွားမယ်ဟုတ်လားမူရင်းရထားတာကအကုသိုလ်တစ်မျိုးနောက်ထပ်တက်လိုက်တာကအကုသိုလ်တစ်မျိုးဘယ်နှမျိုးရအဲ့ဒါတို့ဗုဒ္ဓဘာသာမှာသွားကြည့်ရင်ကြောင်းကျိုးဆက်နိယာမကိုကောင်းကောင်းနားလည်ဖို့လိုသလားမလိုလားအဲ့ဒါကြောင့်အကြောင်းအကျိုးကိုခွဲခြားသိတတ်မှာဘာလို့ခေါ်လဲလူလို့ခေါ်ရတယ်နောက်တစ်မျိုးကအကောင်းအဆိုးကိုခွဲခြားသိရမယ်ဘာသိရမလဲအကောင်းအဆိုးကိုခွဲခြားပြီးတော့သိရမယ်အကောင်းဆိုတာကုသိုလ်အဆိုးဆိုတာအကုသိုလ်ကောင်းတာဆိုတာဘာလဲဆိုးတာဆိုတာဘာလဲလို့သိဖို့ဆိုရင်ဘာသာရေးမလုပ်ဖဲမရဘာမလုပ်ဖဲမရဘာသာရေးမလုပ်ဖဲနဲ့မရဘူးစာမဖတ်ဖဲမရဘူးတရားမနာပဲနဲ့ရရလားအဲ့ဒါကြောင့်ဒုသူတော်စင်များတရားကြိုးစားနာဖို့ဒုသလားမလို့လားအေးတရားကြိုးစားပြီးတော့နာရမယ်တရားတိုင်းမှာသွားပြီးတော့ကြည့်ရင်ဒါသည်ကုသိုလ်တရားဒါသည်အကုသိုလ်တရားခွဲခြားပြတာမရှိဘူးလားအေးကုသိုလ်အကုသိုလ်ကိုရှင်းရှင်းလင်းလင်းလေးမှတ်ထားရင်တော့လုပ်ငန်းတစ်ခုလုပ်လိုက်လို့ကိုယ်လည်းထိကြိုက်တယ်သူတစ်ပါးလည်းထိကြိုက်သေးကြတယ်အဲ့ဒါဘာလဲအကုသိုလ်တရားပဲဟုတ်လားကုသိုလ်တရားကိုသွားပြီးတော့ကြည့်ရင်ကိုယ်လည်းပဲထိကြိုက်မှုမရှိဘူးသူတစ်ပါးလည်းပဲထိကြိုက်နေတာသွားတာရှိလားအဲ့ဒါဆိုရင်ဘာလို့တတ်မှာကုသိုလ်တရားပဲအဲ့ဒါကြောင့်ကာယကံနဲ့လုပ်ရင်လည်းစဉ်းစားဝစီကံနဲ့လုပ်ရင်လည်းစဉ်းစားမနောကံနဲ့လုပ်ရင်လည်းစဉ်းစားအဲ့ဒါမျိုးစဉ်းစားနိုင်မှုဆိုရင်ဒီဘက်က general knowledge လိုအပ်တယ်အထွေထွေဘုဒ္ဓလိုသလားမလိုလားအေးအထူးအဖြစ်တော့ဘာသာရေးသုတ္တလိုအပ်တယ်ဘာလိုအပ်လဲဘာသာရေးသုတ္တဘုဒ္ဓလိုသလားမလိုလားဘာသာရေးဘုဒ္ဓရှိထားရင်ဒါသည်အကောင်းပဲဒါသည်အဆိုးပဲလို့ခွဲနိုင်ရင်တို့သည်ပထမခွဲခြားသိဖို့လိုတယ်လောက်တာမလောက်တာသည်လူတာဝန်ပဲဟုတ်လားအဲ့ဒါကြောင့်မို့အကောင်းအဆိုးကိုလည်းဘာလုပ်ရမလဲခွဲခြားပြီးတော့သိရမယ်နောက်ပါသိရအမှားအမှန်ကိုခွဲခြားသိရမယ်တဲ့ဘာသိရမလဲအမှားမှန်ကိုလည်းပဲတို့ကခွဲခြားပြီးတော့သိရမယ်လောကမှာနေလို့ရှိရင်ကိုလှုပ်လိုက်တဲ့လှုပ်ရဲ့ကာယကံလေးလှုပ်လိုက်ရင်လေမှားသလားမှန်သလားစဉ်းစားဖို့မလိုဘူးလားဝစီကံနဲ့ပြောလိုက်ရင်လည်းပဲမှားသလားမှန်သလားခွဲခြားသိရမနောကံနဲ့လည်းပဲဒီတိုင်းပဲမှားသလားမှန်သလားလို့သိဖို့လိုသလားမလိုဘူးလားလိုအပ်တယ်အဲ့ဒါမျိုးသိဖို့ဆိုရင်လည်းပဲတို့မှာအခြေခံအားဖြင့်ဘာသာရေးနှလုံးသားရှိဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်လူပိသဖို့ဆိုတာတာမန်နဲ့လွယ်ရလားအဲ့ဒါကြောင့်လူဆိုသည်မှာတဲ့အကြောင်းအကျိုးအကောင်းအဆိုးအမှားအမှန်ကိုခွဲခြားသိတယ်လို့ဘာလို့ခေါ်ရလဲလူလို့ခေါ်ရတယ်အဲ့လို့ဆိုတော့လူလို့ပြောတော့ဒီလောကထဲမှာလိုက်ပြီးတော့ကြည့်လူသည်တစ်မျိုးတည်းရှိတာမဟုတ်ဘူးတဲ့တစ်မျိုးတည်းဟုတ်ရဲ့လားတစ်မျိုးတည်းရှိတာမဟုတ်လူဖယားဟောထားတာအများကြီးရှိတယ်တဲ့ကဒီနေရာမှာလူ၃မျိုးလို့မှတ်ဘယ်နှမျိုး
လူသုံးမျိုးရှိတယ်အဲ့ဒီလူတွေကဘာလဲပြောရင်နံပါတ်1ကအန္ဓလူဘာလူတဲ့ပြောကြည့်ပါဘာလဲလဲနံပါတ်1ကအန္ဓလူအန္ဓလူဆိုဒီမှာဘယ်လိုလူသားမျိုးလဲပြောရင်အန္ဓကပါဠိစကားမြန်မာလို့ဆိုရင်အကန်းလူဘာလူတဲ့လဲပြောကြည့်ပါဘာလူတဲ့လဲအကန်းလူတဲ့ဘယ်လိုလူသားမျိုးတွေကိုအကန်းလူလို့ခေါ်ရတာလဲလို့ပြောရင်လောကမှာလိုက်ပြီးတော့ကြည့်ရင်မျက်စိမမြင်ရတဲ့အကန်းလူတွေရှိသလားမရှိဘူးလားတကယ်မန္တစက္ခုပေါ့တို့အသားဆိုင်ဖြစ်တဲ့ဒီစက္ခုကန်းနေသူတွေရှိသလားမရှိဘူးလားကဲကန်းနေတဲ့ပုဂ္ဂိုလ်တယောက်လမ်းလျှောက်တာကိုကြည့်ကြည့်လိုက်ဟုတ်လားတစ်ဖက်ကအန္တရာယ်ရှိလောက်တဲ့ယင်နေလာနေလည်းပဲသူမြင်ရဲ့လားမမြင်တော့ဖြတ်ရဲသလားမဖြတ်ရဲဘူးလားဖြတ်ရဲတယ်ကဲရှိကကြောက်ကြီးရှိနေတယ်အဲ့ဒီကြောက်ကြီးနှန်းကိုသူကတန်းပြီးတော့သွားနေတယ်ဒီဘက်ကမြင်ရတဲ့လူကတော့သူ့အတွက်ပူပါသလားမပူပါဘူးလားဟာဒီလူတော့ကြတော့မှာပဲဒီလူတော့အောက်ထိုးကြတော့မှာပဲလို့မြင်ရသူကပူရတယ်ဒီတိုင်းပဲသူယုံမှတယောက်ရဲ့လမ်းလျှောက်နေတာကိုကြည့်ပြီးသူတော်ကောင်းကပူပါသလားမပူပါဘူးလားပူရတယ်ဒီလူဘဝတန်ဖိုးကိုအလကားလှုပ်ပြစ်လူဘဝရတာကိုအလကားလှုပ်ပြစ်အကုသိုလ်ပေါင်းများစွာနဲ့အသက်ရှင်နေတာပဲလို့သူတော်ကောင်းကလှမ်းပြီးတော့ပူရသလားမပူရဘူးလားအဲ့ဒါကြောင့်ကန်းတယ်ဆိုတာဘာကန်းတာလဲလို့ပြောရင်အတ္တဟိတကိုဂျိုးကိုစီးပွားလည်းမမြင်ဘူးဘာမမြင်ဘူးလဲကိုဂျိုးကိုစီးပွားငါဒီနှစ်ဘလို့လေးလှုပ်လိုက်ငါဘဝကိုဘလို့တိုးတက်အောင်လှုပ်လိုက်မယ်ငါကနေမွေးဖွားထားတဲ့သားသမီးများရဲ့ပညာရေးကိုဘလို့မြင့်တင်ပေးလိုက်ငါတို့ရဲ့မျိုးဆက်တစ်ကိုငါတဲ့တော်တဲ့မျိုးဆက်တစ်ဖြစ်အောင်ဘယ်လိုလုပ်မယ်ဆိုတဲ့အတ္တဟိတလည်းသူ့မှာမြင်ရဲ့လားအတ္တဟိတလည်းမမြင်ဘူးပရဟိတလည်းမမြင်ဘူးဘာလည်းမမြင်ဘူးလေပရဟိတဆိုတာကပရရဲ့ဟိတရဲ့ပရကသူတစ်ပါးဟိတကအစီအပွားသူတစ်ပါးရဲ့အစီအပွားလုပ်ဖို့လည်းပဲမြင်ရဲ့လားသူတစ်ပါးအစီအပွားဆိုတာကဥပမာဖြင့်ဘာသာရေးလုပ်ငန်းမျိုးပေါ့ဘာတွေလဲဘာသာရေးလုပ်ငန်းမျိုးတို့ရွာတဲ့ရက်ထဲမြို့ထဲမှာကြည့်ရင်တာရေးနာရေးတွေမရှိဘူးလားလူတိုင်းပရဟိတလုပ်နိုင်ရဲ့လားပရဟိတမလုံနိုင်ဘူးပရဟိတလုံနိုင်တယ်ဆိုတာအခြေခံမှာမေတ္တာရှိမှရတာဘာရှိမှအခြေခံမှာမေတ္တာရှိမှမေတ္တာတရားခေါင်းမနေတဲ့ပုဂ္ဂိုလ်ဒီပရဟိတလုံရလားမလုံဘူးအဲ့ဒါကြောင့်မမြင်ဘူးဆိုတာကသူ့ကျိုးသူစီးပွားလည်းမမြင်ဘူးသူတစ်ပါးရဲ့အကျိုးစီးပွားအတွက်လည်းမမြင်ဘူးနောက်တစ်ခုကပြစ္ဆုတ်ပံကောင်းကျိုးလည်းမမြင်ဘူးဘာလည်းမမြင်ဘူးလေပြစ္ဆုတ်ပံကောင်းကျိုးကိုလည်းမမြင်ဘူးတမလွန်အတွက်ကောင်းကျိုးတွေကိုလည်း तू မျှော်ပြီးတော့မြင်ရလားအဲ့ဒါကြောင့်ကန်းတယ်ဆိုတာကအတ္တဟိတကန်းတယ်ပရဟိတကန်းတယ်ပြစ္ဆုတ်ပံကောင်းကျိုးတွေကိုကန်းတယ်တမလွန်ကောင်းကျိုးကိုလည်းကန်းနေတယ်အဲ့ဒါမျိုးလူကိုဘာလို့ခေါ်ရအကန်းလူတဲ့ဘာလူတဲ့လဲအဲ့ဒီအကန်းလူများရဲ့လမ်းလျှောက်ပုံကိုကြည်ရွာတဲ့ရက်ထဲမြို့ထဲမှာကြည်ရင်တောက်လိုက်စားလိုက်မူးလိုက်ရစ်လိုက်နဲ့ဘဝကိုတစ်နှစ်သာကုန်သွားတယ်လာလေးတွေတလကုန်သွားတယ်အနှစ်ချုပ်ကြည့်လိုက်တယ်တစ်နှစ်လုံးလောက်တာတောင်မှဘာမှအကျိုးမရှိတဲ့အလုပ်တွေနဲ့ချိန်ကုန်သူတွေရှိသလားမရှိဘူးလားအေးတောက်လိုက်စားလိုက်မူးလိုက်ရမ်းဖြစ်လိုက်နဲ့ဘဝမှာအဆုံးသတ်သွားရင်အဲ့ဒါလူကန်းပဲတဲ့ဘာကန်းလဲအေးအဲ့ဒါကန်းနေတဲ့လူသားအဲ့ဒီလူသားမျိုးကြတော့လူဘဝရပါမယ်တန်ဖို့မဲ့သလားမမဲ့ဘူးလားကိုယ်တိုင်လဲတန်ဖို့မဲ့မွေးဖွားထားရတဲ့မိခင်ဖခင်များလဲသိက္ခာကြရတယ်လောကမှာလည်းပဲစံကုန်မြေလေးဖြစ်တယ်ဖြစ်သလားမဖြစ်ဘူးလားအဲ့ဒါကြောင့်တို့သူတော်စင်များအကန်းလူမဖြစ်ပါစေနဲ့ဘာလို့မဖြစ်ရဘူးလဲဘဝဆိုတာရည်မှန်းချက်သွားဖို့လိုသလားမလိုဘူးလားအသက်ရှင်တုန်းမှာလုပ်ငန်းလုပ်ဖို့လိုတယ်လုပ်ငန်းလုပ်ရင်သေသွားတာဒီဝမ်းနည်းစရာမရှိဘူးဘာလုပ်ငန်းမှမလုပ်လျရပဲနဲ့သေသွားတဲ့ပုဂ္ဂိုလ်အတွက်ကတော့ဝမ်းနည်းစရာကောင်းသလားမကောင်းဘူးလားဘာလို့လဲပြောရင်လောကလူဘဝနောက်တစ်ခါပြန်လာဖို့သူ့အတွက်လွယ်သေးလားမလွယ်တော့ဘူးအဲ့ဒါကြောင့်အကန်းလူမဖြစ်ဖို့လိုတယ်နံပါတ်1ကအကန်းလူတဲ့ဘာလူတဲ့လဲနောက်နံပါတ်2ကကြတော့ဧကစက္ခုလူတဲ့ဘာလူတဲ့ပြောကြည့်ပါဦးဘာလူတဲ့လဲဧကစက္ခုလူဆိုတာကဧကကစက္ခုကမျက်လုံးဧကစက္ခုဆိုတော့မျက်လုံးဘယ်နှလုံးရှိလဲတစ်လုံးနဲ့တင်မြင်တာတစ်ဖက်သေးပဲမြင်တာဘာပဲမြင်လဲတစ်ဖက်သေးပဲမြင်တယ်အဲ့လိုတစ်ဖက်သေးမြင်တဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မျိုးတွေလဲပြောရင်
Ada hida kujuku siwa be miene ba be miene lungan lu le be nga ba ya ma le apwe si tku de yauk le nga ba ya ma le lu chin paung le nga ba ya ma le so do atta ji de be shi tan tin bi do ko ji de ya chin le tu ba twat ji ye laအဲ့ဒါမျိုးလူကိုဘာလို့ခေါ်လဲဧကစက္ခုလူတနည်းအားဖြင့်ပြောရင်မျက်လုံးတစ်ဖက်တည်းမြင်တဲ့လူတဲ့သူ့သွားပြီးတော့ကြည့်ရင်ပြစ္ဆုတ်ပံကောင်းကျိုးပဲမြင်တယ်တမလွန်အတွက်မြုပ်နှံတာရှိလားအနာဂတ်ဘဝအတွက်မြုပ်နှံတာရှိလားမရှိဘဲနဲ့အဲ့ဒါမျိုးနေတဲ့လူတွေလောကမှာမရှိဘူးလားသမိုင်းဆိုတာကကိုယ်သမိုင်းကိုကြည်အောင်ရေးရတယ်ဘယ်လိုရေးရလဲကိုယ်သမိုင်းကိုကြည်အောင်ရေးရတယ်အတ္တဟိတပဲလှုပ်တဲ့ပုဂ္ဂိုလ်ဒီအိမ်တွင်းသမိုင်းရေးတာပါရေးတာလေအိမ်တွင်းသမိုင်းရေးတာသူ့မိသားစုအနေနဲ့ကတော့တို့အဖေသိတ်တော်တာပဲတို့အမေသိတ်တော်တာပဲလို့သတ်မှတ်ထားပေမဲ့ကိုယ့်ရဲ့အပြင်ဘက်အိမ်ဝိုင်းရဲ့အပြင်ဘက်မှာသူ့လုပ်ငန်းတွေရှိရလားမရှိဘူးအများအတွက်လုပ်ပေးတာမရှိဘူးဟုတ်လားရှိလားမရှိရင်သေသွားရင်အဲ့ဒါမျိုးလူကြတော့အသက်လည်းသေသွားတယ်လူလည်းသေတယ်နာမည်လည်းသေသွားတယ်ဘာသေးလဲအေးဒီလိုပြောလိုက်အောင်လူလည်းသေတယ်နာမည်လည်းသေတယ်ပြောကြည့်ပါဦးဘာလဲလဲလူလည်းသေတယ်နာမည်လည်းသေတယ်သူသေပြီးတော့သိပ်ပြီးတော့မကြာခင်မှာပဲသူ့နာမည်ဘာဖြစ်သွားပျောက်ထွက်သွားတယ်လူတွေသိသေးလားအဲ့ဒါအတ္တဟိတကြီးတဲ့သီးတန့်လို့ရင်ဒီတိုင်းပဲသမိုင်းဆိုတာကောင်းညင်လို့မရဘူးကောင်းအောင်လုပ်ထားမှရတာအဲ့ဒါကြောင့်သမိုင်းရေးရင်အိမ်တွင်းထဲတင်ပိတ်ရေးတဲ့သမိုင်းမဖြစ်စေရဘူးရက်ွက်ထဲထိထွက်လာဖို့လိုသလားမလိုလားလိုတယ်အများကောင်းကျိုးတွေအတွက်လှုပ်သူဖြစ်ဖို့ရလိုတယ်အဲ့ဒါကြောင့်မျက်လုံးတစ်လုံးနဲ့လူလည်းမဖြစ်ပါစေနဲ့တစ်ဖက်မြင်လူတဲ့ဘာလို့လဲလဲကဲဘယ်နှုတ်ပြီးသွားနံပါတ်1ကအကန်းလူနံပါတ်2ကတစ်ဖက်မြင်တဲ့လူနောက်နံပါတ်3ကျတော့ဒွိစက္ခုလူတဲ့ဘာလို့လဲဒွိကနှစ်လို့အဓိပ္ပာယ်ရတဲ့စက္ခုကမျက်လုံးသူ့ကြမျက်လုံးဘယ်နှလုံးပါမျက်လုံးနှလုံးပါတဲ့ပုဂ္ဂိုလ်တဲ့နှစ်ဖက်မြင်လူဘာလို့လဲနှစ်ဖက်မြင်လူဆိုတာကပြစ္ဆုတ်ပံအတွက်လည်းမြင်တယ်တမလွန်အတွက်လည်းမြင်တတ်တယ်အတ္တဟိတလည်းမြင်တတ်တယ်ပရဟိတလည်းမြင်တတ်တယ်အဲ့ဒါဒီစံပဲဟုတ်လားလောကမှာအဲ့ဒီပုဂ္ဂိုလ်မျိုးကမှလူဘဝတန်ဖိုးအပြည့်ရမယ်သူဘာရမယ်သူလဲလူဘဝတန်ဖိုးကိုအပြည့်ရမယ်သူအဲ့ဒါကြောင့်တို့သူတော်စင်များလောကမှာနေနေတဲ့အခိုက်အတန့်မျက်လုံးဘယ်နှလုံးမြင်ဖို့လိုလဲနှလုံးလုံးမြင်ဖို့လိုသလားမလိုလားလိုတယ်အဲ့ဒါကြောင့်ဟာငါတို့ကအလုံးရှုပ်နေတော့ဟိုပရဟိတမလုံနိုင်ဘူးပေါ့ကွာမင်းတို့အားတဲ့ကောင်တွေတော့လုံကြဖို့လို့ထင်တတ်တယ်ပရဟိတလုပ်ငန်းလုပ်ချင်းသည်သူတစ်ပါးရဲ့ကောင်းကျိုးတွေကိုလိုက်ပြီးတော့ဆောင်ရွက်ခြင်းဘာသာသာသနာအတွက်ဆောင်ရွက်ခြင်းသည်အားလို့ဆောင်ရွက်တာဟုတ်ရဲ့လားအားလို့ဆောင်ရွက်တာမဟုတ်ဘူးဟုတ်လားအချိန်ဒီပိုနေလို့ဆောင်ရွက်တာဟုတ်ရဲ့လားမဟုတ်ဘူးလုံသင့်လို့ကိုဘာလုပ်ကြတာလဲလုံနေကြတာလူတိုင်းမှာအဲ့ဒီနှလုံးသားရှိဖို့လိုပါတယ်ဟုတ်လားအဲ့ဒီနှလုံးသားမရှိရင်အကြောင်းတွေအမျိုးမျိုးပြအောင်တို့ကဘလို့ကြောင့်မို့ပါဘယ်သွားရမှာမို့ပါဒီကိစ္စတွေကဆောင်ရွက်ရအောင်မှာဖို့ပါအမျိုးမျိုးအကြောင်းတွေဘလောက်ဖဲပြလူသည်တကယ်လူများဘာမှမလုပ်ဖဲနဲ့သေသွားရင်လူဘဝတန်ဖို့မဲ့သလားမမဲ့ဘူးလားအဲ့ဒါကြောင့်တို့သူတော်စင်များအိမ်တွင်းအတွက်လဲကြိုးစားအများကောင်းကျိုးလဲဘာလို့ပါကြိုးစားဖို့လိုသလားမလိုလားလိုတယ်အဲ့ဒါမျိုးကြိုးစားနိုင်ရင်တော့တို့သူတော်စင်တို့ကမျက်လုံးဘယ်နှလုံးနှလုံးအဲ့ဒါကြောင့်ပေါင်းလိုက်ရင်လူဘယ်နှမျိုးရကဲပြောကြည့်ပါဦးဘာလူတွေတဲ့လဲအေးဟုတ်လားတမျိုးကပါဠိလိုပြောတော့တမျိုးကကျတော့မြန်မာလိုပြောတော့နော်ပါဠိလိုပြောရင်တော့အန္ဓလူရဲ့ဧကစက္ခုလူရဲ့ဒွိစက္ခုလူရဲ့မြန်မာလိုပြောရင်အကန်းလူရဲ့နှစ်ဖက်လုံးမြင်တဲ့လူရဲ့ဘယ်နှမျိုးအဲ့ဒါကြောင့်တရားနာရင်ဒီတိုင်းကြီးတယ်မနာနဲ့ဆင်ញင်ပြီးတော့နာပညာနဲ့နာဒီသုံးမျိုးကိုသိသွားရင်ကိုယ့်ဘဝနဲ့တထက်တဲ့ကြအောင်ပြန်ထက်ငါသည်အကန်းကြီးလားကိုပြန်ပြီးတောက်လိုက်စားလိုက်မူးလိုက်ရစ်လိုက်နဲ့ဘာရည်ရွယ်ချက်မှလောကထဲမှာမရှိဘဲနဲ့နေရင်
ဘာလူတဲ့ပါသွားမယ်အကန်းလူတဲ့ပါသွားမယ်ငါဘဝအတွက်ငါမိသားစုအတွက်ပဲလုံနေတဲ့လူဆိုရင်အဲ့ဒါဘယ်တဲ့ပါမှာလဲတစ်ဖက်မြင်တဲ့ပါမှာမိသားစုအတွက်လည်းလုံတယ်လောကအတွက်လည်းလုံတယ်ဆိုရင်ဘယ်တဲ့ပါမှာလဲနှစ်ဖက်မြင်မယ်အဲ့ဒါကြောင့်ဆင်ញင်ပြီးတော့နာကန်းနေရင်တစ်ဖက်တော့မြင်အောင်လုပ်တစ်ဖက်မြင်နေသူဆိုရင်နှစ်ဖက်မြင်ဖြစ်အောင်လုပ်ဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်အဆိုးဆုံးကတော့အကန်းဘဝနဲ့မသေးပါစေနဲ့ဘာဘဝနဲ့အေးအဲ့ဒါကြောင့်မျက်လုံးများမြင်ဖို့လိုသလားမလိုဘူးလားအဲ့ဒါမျိုးမြင်တတ်အောင်အတွက်တရားဟောတယ်ဆိုတာပညာမျက်လုံးလာတတ်ပြီးတာဘာမျက်လုံးလဲအေးမျက်လုံးဒီနှစ်မျိုးရှိတယ်မန္တစက္ကု original eye ရှိတယ်နော်တို့မူရင်းပါနေတဲ့မန္တစက္ကုကရိုးရိုးမျက်စိကိုပြောတာအဲ့ဒီပေါ်မှာဘယ်မျက်လုံးတက်ထားဖို့လိုလဲပညာမျက်လုံး wisdom eye ပြန်ပြီးတော့ထည့်ထားဖို့လိုတယ်ဟုတ်လားညာဏစက္ကုထည့်ဖို့လိုသလားမလိုဘူးလားအေးညာဏစက္ကုအဲ့ဒီကတက်ပြီးလိုက်မန္တစက္ကုကလည်းအားကောင်းတယ်ညာဏစက္ကုကလည်းအားကောင်းရင်အဲ့ဒီပုဂ္ဂိုလ်ဒီလူဘဝနေနေတဲ့အခိုက်တန်ဖိုးမြင့်သလားမမြင့်ဘူးလားမြင့်တယ်အဲ့ဒီပုဂ္ဂိုလ်မျိုးဖြစ်ရင်လူဘဝတန်ဖိုးရသလားမရဘူးလားရတယ်ကဲအဲ့လိုဆိုတော့လူဘဝရကြတဲ့တို့ဒီလောကထဲမှာနေနေတဲ့အခိုက်တန်လူဘဝတန်ဖိုးတကယ်မြင့်ညင်တယ်ဆိုရင်ဘယ်လိုနေမှမြင့်မှာလဲဗျာလို့ပြောရင်လူတို့အားထုတ်ရမယ်တရား၄ပါးကိုကျင့်နိုင်မှာပါတယ်လေလူတို့အားထုတ်ရမယ်တရား၄ပါးကိုကျင့်နိုင်မှာဒီ၄ပါးမကျင့်သုံးနိုင်ရင်အဲ့ဒီပုဂ္ဂိုလ်ဒီလူဘဝရလေအလကားပဲတန်ဖိုးရှိရလားတန်ဖိုးမရှိဘူးအဲ့ဒါကြောင့်လူသားတိုင်းထဲမှာဥစဉ်တို့လည်းလူသားနော်အဲ့ဒါကြောင့်ဥစဉ်တို့လည်းပဲဒီ၄မျိုးတတ်နိုင်သမျှလုပ်နေကြတို့သူတော်စင်များလည်းပဲဒီ၄မျိုးကိုတတ်နိုင်သမျှကျင့်သုံးရင်လူဘဝတန်ဖိုးရသလားမရဘူးလားအေးတန်ဖိုးကိုရသွားလိမ့်မယ်အဲ့ဒါကြောင့်ကြည်ရင်ဒီ၄မျိုးကဘာတွေလှုပ်ဆောင်ရမှာလဲလို့ပြောရင်နံပါတ်1ဖြစ်ဖူးတဲ့အကုသိုလ်တရားများနောက်ထပ်မဖြစ်အောင်ကြိုးစားအားထုတ်ရမယ်ပြောကြည့်ပါဖြစ်ဖူးတဲ့အကုသိုလ်တရားများနောက်ထပ်မဖြစ်အောင်ကြိုးစားအားထုတ်ရမယ်လို့သလားမလို့လားအေးလောကလူသားအကုသိုလ်ကင်းသူကတော့မရှိဘူးနော်အကုသိုလ်ကင်းသူမရှိဘူးဒီအကုသိုလ်ကိုလည်းပဲခုနတုန်းက၃မျိုးနဲ့လုပ်ကြတာကာယကံနဲ့လုပ်တယ်ဝစီကံနဲ့လုပ်တယ်မနောကံနဲ့လုပ်တယ်ဘယ်နှမျိုးနဲ့လုပ်ပြောကြည့်ပါဦးဘာတွေနဲ့လုပ်လဲကာယကံနဲ့လှုပ်ကြတယ်ဝစီကံနဲ့လှုပ်ကြတယ်မနောကံနဲ့လှုပ်ကြတယ်တဲ့နောက်ထပ်လှုပ်လို့ရသေးလားဒီ၃မျိုးပြင်နောက်ထပ်ဘာနဲ့လှုပ်လို့ရသေးဘာနဲ့မှလှုပ်လို့မရတော့ဒီ၃မျိုးရှိတယ်ဟုတ်လားနော်အဲ့ဒါကြောင့်ကာယကံနဲ့လှုပ်တယ်ဆိုတော့ဘယ်လိုအကုသိုလ်မျိုးတွေလဲလို့ပြောရင်ကာယကံအကုသိုလ်ဘယ်နှမျိုး၃မျိုးရှိတယ်နံပါတ်1သူတော်ဘာကိုတက်ဖြတ်နှိပ်စက်ညှင်းဆဲတာဘာလို့တာလဲသက်ဖြင့်နှိပ်စက်ညှင်းဆဲတာတို့သူတော်စင်များသူတစ်ပါးရဲ့အသက်ကိုတတ်ဖူးလားအတန်းတော့တိုးသွားတတ်ဖူးတဲ့သဘောရှိတယ်အေးအဲ့ဒါကြောင့်သူတစ်ပါးရဲ့အသက်ကိုကိုကတတ်ဖူးတယ်ဆိုရင်အဲ့ဒါဖြစ်ဖူးတဲ့အကုသိုလ်ပါတယ်လေဖြစ်ဖူးတဲ့အကုသိုလ်အဲ့ဒါမျိုးဖြစ်ဖူးတဲ့အကုသိုလ်ကိုနောက်ထပ်ဆက်သက်နေသေးရင်မိုက်ရကြာသလားမကြာဘူးလားကြာတယ်လောကမှာသူတစ်ပါးအသက်တတ်မှအသက်ရှင်ရတာဟုတ်ရဲ့လားသူတစ်ပါးအသက်မသက်ဖက်နဲ့အသက်ရှင်နေသူတွေလောကမှာအများကြီးတယ်ပဲရှိသလားမရှိဘူးလားအများကြီးရှိတယ်ကို့မှာထူးချွန်ပြီးတော့သူတစ်ပါးအသက်ကိုသက်ဖြတ်ပြီးတော့မလုပ်လိုက်ပါနဲ့ဟုတ်လားအဲ့ဒါကြောင့်နံပါတ်1သူတစ်ပါးရဲ့အသက်ကိုသက်ဖြတ်နှိပ်စက်ညှင်းဆဲတာနောက်နံပါတ်2ကသူတစ်ပါးပစ္စည်းဥစ္စာကိုခိုးတာဘာလုပ်တာလဲသူတစ်ပါးပစ္စည်းဥစ္စာကိုခိုးတယ်ဆိုတဲ့အပိုင်းမှာခိုးတယ်ဆိုတာကတို့သူတော်စင်များသူတစ်ပါးရဲ့အိမ်ကိုတက်ခိုးတာလေခိုးတာပဲအဲ့ဒါမျိုးတက်ခိုးတာမဟုတ်ဘဲနဲ့ဈေးရောင်းရင်းနဲ့လေခိုးလို့မရဘူးလားဘယ်လိုလေးခိုးอ่ะအလေးခိုးတာလေးတွေရှိသလားမရှိဘူးလားအလေးခိုးလို့ရသလားမရဘူးလားရတယ်ဟုတ်လားအသားများရေထိုးလို့ရသလားမရဘူးလားအဲ့ဒါမျိုးလှုပ်လည်းပဲတခိုးပဲဟုတ်လားနော်အဲ့ဒါကြောင့်ခိုးတယ်ဆိုတဲ့ဘိုင်းမှာသူတစ်ပါးမသိဘဲနဲ့ယူမိတာမှန်သမျှသည်တခိုးစင်းဝင်သလားမဝင်ဘူးလားဝင်တယ်အဲ့ဒါကြောင့်တို့သူတော်စင်များခိုးဘူးလား
mà khô bu với gì nè họ là nó khô bu thay nấu thêm mà khô bu đủ đấy họ là era turba dat đại turba biết gì âu sa khô ra ye nấu turba tam ya biết mà sổ gà xí đờ làm xí era đi xí đờ làm xí là họ xí đờ đấy họ là pháp chết đờ đấy xí đờ đấy mà xí đờ gì nè họ là nó era miu turba tam ya biết mà sổ gà đấy bố bố mía anh đi na chỉ mía chết nè đồ mà cháu vào là cháu vào đấy thì giấc qua thế mía xí nè đấy rồi cháu vào là làm cháu vào giấc qua thế xí nè ấy đi nằm mê ta thoát nè ấy đi bố bố nó anh đi na chỉ chết đấy bố bố khi toa đó à công nông thoa mà bố chết era miu ha ngaru toa hoa chén nè cái ngaru toa bự chén nè cái hậu mà hậu bám là đi con ngã balloon nè đam yếu chết lại nằm mê chết là làm chết bù lá lỗ cả mà công ngô ấy lâu gì mà lòng chú bà nè xây lê về dài này lũ lê về chén là làm chén là cả mà công su ra cả lỗ cả để mà đi bị đoá để hoa đoá để xí là mà xí u lại này tầm nhà xa này tầm nhà rồi đuổi này ông mà về era trong sáng ngày tao để bố bố đôi rồi nhà sáng ngày tao bố lại mà tao bố anh cha phiêu ra cha họ là và lâu về nhà tao họ là tao vi thay ấy đi sáng ngày là tao bị nấu trái ba trái tao chén nấu trái gì đau nó làm mà đau là và lâu về tao ngân đi đấy tôi chọn nấu trái đau này cả mà công ty leve ấy đi đại mẹ ngân nó làm mà ngân là ngân này era trong một đi đại na sát đoan này đúng không đi thì xa này cháu xa ta làm mà sao là era trong sinh nhiên bị rồi qua cuộc này nó anh nào cha thà đấy rồi cô bảo anh này ta ya lên này nó lên ye mà ya chỉ kinh nghiệm xí của lưu làm lưu là lưu đấy cũng cái đoa bị rồi chỉ lại rồi anh nào này leve họ là khi mì là bà là rồi mà đi vu đại bò đi nhà ta làm nhà là nhà đấy qua xem phía dưới đi đây bị rồi nhà đấy đi cái thế mà đoa bị rồi chỉ lại xem mà bị đấy khai rồi miền lan sầu ngà lan sầu yo miền đặc gạo ngà đặc gạo làm như thế đấy bà con lấy đi khoe bị ta tâm yêu ở con này yo miền đặc gạo ngà đặc gạo là đoa bị rồi ở con này mà lâu lại bà này họ là ta tâm yêu đi ở con là Jarana phía ông muối miu lưu đấy ta tâm yêu đi xuyên yêu xí cả bố cô này bị rồi muối miu đấy bố cô à cái mà đây xuyên yêu bể mẹ chú mẹ họ là era trong đi xuyên yêu liêm nhà thì cô chú tôi lúc bông tuyến rồi giờ là mấy giàu là era cô con ná lệ thay xí cả mi ta su xí đấy mi ta su chết đấy đi ở phía mi ga mà để yêu đam yêu chết này nấu cả ta tâm yêu liêm nhà cả bé cô san thay à mẹ tí lo giờ đấy là ở phía cô ác cô mẹ chân nó ở phía cái nhẫn này phải mua biển ở mi cô ác cô mẹ chân nó đấy ở mi ga lại phải đam yêu chết này biển yo rồi ta liêm nhà tâm yêu liêm nhà thì khu cô ya mẹ ta làm mẹ cảအဲ့ဒါမျိုးလေးတွေမလုပ်ပါနဲ့မယူနိုင်ရင်ဘုန်းကြီးရန်နေလို့ကနေပလိုက်တာကောင်းတယ်ယူရင်လည်းပဲတစ်သလုံးပေါင်းဖို့လိုသလားမလိုလားအဲ့ဒါကြောင့်ကိုကလောကထဲမှာနေချစ်ခင်နဲ့အသက်ရှင်ညရင်အဲ့ဒီပုဂ္ဂိုလ်တို့ရဲ့ဘဝသည်အိမ်အောင်ရေးตายာမှစီးပွားရေးကလည်းตายာတာအိမ်အောင်မตายာရင်စီးပွားရေးကလည်းမตายာတော့ตายာရဲ့လားအဲ့ဒါကြောင့်လောကထဲမှာနေပြီးတော့လင်ကိစ္စနဲ့ပတ်သက်ပြီးကိုကနေပြီးတော့ပွေမယ်ရှုပ်မယ်ဆိုရင်ဘုန်းကြီးရဟန်းများတာတွားပြီးတော့ကြည်လိုက်။ဩသူတို့ဒီတိုင်းတောင်နေသေးတာဟုတ်လားနော်။တို့မှအိမ်တောင်ကြပြီးတော့နေတာသူတို့မှဒီတိုင်းတောင်တစ်လျှောက်လုံးနေတာဘာလို့မနေနိုင်ရမှာလဲလို့ကိုယ့်အကူစိတ်ကိုပြန်ထိမ့်ချုပ်ပြီးတော့လင်ရဲ့မယားရဲ့ချစ်ခင်နေဖို့လိုသလားမလိုလား။အေးအဲ့ဒါမျိုးလေးနေမှာအနုမို့ဆိုရင်အကုသိုလ်ပေါင်းများစွာနောက်ကလိုက်သလားမလိုက်ဘူးလားလိုက်တယ်အဲ့ဒါကြောင့်ကာယကံနဲ့လွန်ကျူးတယ်ဆိုတာအဲ့ဒီသုံးမျိုးပြောတာဟုတ်လားသူတစ်ပါးအသက်သက်တာရဲ့သူတစ်ပါးပစ္စည်းဥစ္စာကိုခိုးတာရဲ့သူတစ်ပါးတာမယာကိုပြစ်မှာစော်ကားတာရဲ့ဘယ်နှမျိုးလဲအဲ့ဒါဒီဘာနဲ့လှုပ်တဲ့အကုသိုလ်ကာယကံနဲ့လှုပ်တဲ့အကုသိုလ်ဗုဒ္ဓအဆုံးမှာဘလောက်ကောင်းလဲဒီသုံးမျိုးသာကိုကလိုက်နာကျင့်သုံးမယ်ဆိုရင်အခု HMW ANESS ခန်းနေဖွင့်เสียလိုရဲ့လားမလို့ဘူးခိုးစားက HMW ANES ခန်းနေဖွင့်ရတယ်ဟုတ်လားနော်ဦးဇင်းတို့တရားပွဲတွေတောင်အခုအဲ့ဒီတရားပွဲတွေအခုနော်စနေကြဦးဇင်းတို့သွားပြီးတော့မိုးကုတ်ကိုသွားတရားဟောနော်တရားပွဲရဲ့နာမည်တက်ထားတာက HMW ANES နဲ့ငှက်ဖျားတိုက်ဖြတ်ရေးအထူးဓမ္မသဘင်ဟုတ်လားဘာဓမ္မသဘင်နဲ့HMW ANES နဲ့ငှက်ဖျားတိုက်ဖြတ်ရေးအထူးဓမ္မသဘင်ဆိုတော့
တရားပွဲတွေကလည်းအဲ့ဒါမျိုးဖြစ်လာလူတွေဘက်ကတောင်းကျမ်းလာတော့နောက်ပိုင်းနေရင်ထိုင်ရင်နေနေတဲ့ဘုန်းကြီးဘက်တဲမလာဘူးလားအဲ့ဒါကြောင့်သိပြီးတော့မတောင်းကျမ်းနဲ့ဘုန်းကြီးတွေကနောက်ပိုင်းအကုန်လုံးကယ်ဆယ်ရေးစခန်းဖွင့်နေရတယ်နော်အဲ့ဒါကြောင့်လူဘဝမြင့်နေဆိုတာကသုံးနေတဲ့ပစ္စည်းမြင့်လို့လေမမြင့်ဘူးမြင့်ရဲ့လားဘာမြင့်မှမြင့်စိတ်ဓာတ်မြင့်မှသုံးနေတဲ့ပစ္စည်းမြင့်လာတာနဲ့အမျှစိတ်ဓာတ်ကလည်းဘာလို့ရမလဲမြင့်ပြီးတော့လိုက်ဖို့လိုသလားမလိုဘူးလားအသုံးဆောင်မြင့်ပြီးဒီလူသိချမ်းသာ boss ပဲသွားမလုပ်လိုက်နဲ့ဟုတ်လားနော်အဲ့ဒီလောကမှာရှိနေတဲ့တာမန်စီးပွားဥစ္စာချမ်းသာသူများသည်သူတို့ရဲ့နောက်ကဘာသာရေးတာမပါရင်အကုသို့သူတစ်ပါးတည်းကိုဖြစ်ဖို့ရှိသလားမရှိဘူးလားငွေနဲ့လုပ်ရင်ဘာမဆိုရငွေနဲ့လုပ်ရင်ဘာမဆိုရတယ်ဆိုပြီးတော့အကုသို့ပေါင်းများစွာဖြစ်မှာပေါ့ဟုတ်တယ်မလားအဲ့ဒါကြောင့်လောကလူဘဝနေတဲ့အခိုက်အတန့်ကာယကံမတောင်းကျမ်းဖို့လိုတယ်ဘာလို့လဲနောက်နှုတ်နဲ့လုပ်တဲ့အကုသို့ပါးစပ်နဲ့လုပ်တဲ့အကုသို့ဘယ်နှမျိုး၄မျိုးရှိတယ်နံပါတ်1လိန်နာညာတာထဲလင်းလိုင်းလုပ်တယ်နော်လိန်နာညာတာလောကထဲမှာနေလို့ရှိရင်လိန်နဲ့ညာတဲ့ပုဂ္ဂိုလ်တွေရှိသလားမရှိဘူးလားတို့သူတော်စင်များလိန်သူညာသူများနဲ့တွေ့ဘူးလားကိုယ်တိုင်တော့လိန်ဘူးလားမလိန်ဘူးဝိဇ္ဇေနဲ့ဟုတ်လားနော်လိန်ဘူးထားညာဘူးထားရင်လည်းပဲနောက်ထပ်မဖြစ်ဘူးလို့သလားမလို့လားအဲ့ဒါတစ်ချိန်ပဲအဖြစ်ခံမဲ့နောက်ထပ်ငါမူသားမပြောဘူးဆိုတဲ့ပုဂ္ဂိုလ်ဖြစ်ဖို့လိုတယ်လို့သလားမလို့အဲ့ဒါကြောင့်နံပါတ်1ဘာလို့ချင်းလဲလိန်ညာခြင်းနောက်နံပါတ်2ကဂုံတိုက်ခြင်းဘာလို့ချင်းအဲ့ဒါဘာနဲ့လောက်တာလဲပါးစပ်နဲ့လောက်တယ်နှုတ်နဲ့လောက်တယ်ဂုံတိုက်တယ်ဆိုတာကလူ2ယောက်အစဉ်ပြေးနေဘုန်းကြီး2ပါးအစဉ်ပြေးနေအဖွဲ့အစည်းတစ်ခုအစဉ်ပြေးနေကြားထဲကဝင်လိုက်ပြီးတော့မင်းသူ့မယုံနဲ့မင်းရှိမှသာအကောင်းပြောတာမင်းကွယ်ရမှာဆိုတော့မင်းတုတ်သလားမမင်းနဲ့သွားပြီးတော့ပြောတယ်ဟိုဘက်လည်းသူ့မယုံနဲ့သွားပြီးတော့လှုပ်ရင်းနဲ့ချစ်ခင်နေကြတဲ့ပုဂ္ဂိုလ်များကွဲကွာသွားတာမရှိဘူးလားအဲ့ဒါမျိုးကွဲသွားရင် तू ကကြားထဲကသဘောတွေကိုကြားဒီကောင်လေးတော့မှတ်ရနော်ငါချထည့်လိုက်တာတွေ့လားအဖွဲ့စည်းတော့ပြက်သွားနော်ဒီကောင်လေးအဖွဲ့စည်းတော့ပြက်သွားပြီဟာဒီကောင်လေး2ယောက်တော့အဲ့ဒါကွဲသွားပြီဆိုကြားထဲကဝမ်းသာတယ်အဲ့ဒါကုသိုလ်နဲ့ဝမ်းသာတာလားအကုသိုလ်နဲ့လားသိမ့်ဝမ်းမသာနဲ့အကုသိုလ်ရတာကုသိုလ်ရတာဟုတ်ရဲ့လားအဲ့ဒါကြောင့်နံပါတ်1ကလိန်ညာတာနံပါတ်2ကဂုံတိုက်တာနံပါတ်3ကဘာလုပ်တာလဲကြမ်းထမ်းတဲ့စကားပြောဆိုတာတဲ့ဘာပြောဆိုတာလဲတို့သူတော်စင်များကြမ်းထမ်းတဲ့စကားပြောတဲ့ပုဂ္ဂိုလ်တွေတွေ့ဘူးလားလောကထဲမှာနေတချို့ကစုံနေအောင်ဆဲတတ်တယ်ဟုတ်လားနော်စုံနေအောင်ဆိုတော့ဒီပြည့်လူကတခါတလေမှဆဲတဲ့ပုဂ္ဂိုလ်ကစုံအောင်မဆဲတတ်ဘူးနော်တဖြည်းဖြည်းနဲ့ဆဲနေကြတဲ့ပုဂ္ဂိုလ်ကအိမ်မှာထိုင်ရင်းနဲ့ကြံလာလားမသိဘူးဟုတ်လားနော်ချို့ကစုံနေအောင်ဆဲတတ်သလားမဆဲတတ်ဘူးလားဆဲတတ်တယ်သူ့ခန္ဓာကိုပါတဲ့ပစ္စည်းကတော့အကုန်ကုန်တာပဲဟုတ်လားအဲ့ဒါမျိုးတွေရှိသလားမရှိဘူးလားအဲ့ဒါမျိုးနဲ့အဲ့ဒါဆဲပြီးတော့နှုတ်ကြမ်းအာကြမ်းနဲ့ရက်ွက်ထဲကျင်လေတာတွေမရှိဘူးလားမလုတ်လိုက်ပါနဲ့နှုတ်ကြမ်းအာကြမ်းကပြောနေတော့မှဒေါသကြောင့်မသိဘူးသိရလားမသိဘူးပြောနေတဲ့အခိုက်အတန့်မှာတော့ငါချလိုက်တာမင်းတခွန်းလာဆဲတာတွေ့ထည့်လိုက်တာ၄ခွန်းဟုတ်လား၅ခွန်းနဲ့သွားမလုတ်လိုက်နဲ့ပြီးသွားလို့ရှိရင်ကိုယ့်ကိုပြန်ပြီးတော့စဉ်းစားကြည့်လိုက်ဟာရှက်ဖို့ကောင်းတယ်နော်ငါဘာလုပ်မိမှမသိဘူးငါဘာလုပ်မိမှမသိဘူးဆိုဖြစ်တတ်တယ်အဲ့ဒါကြောင့်နှုတ်ကြမ်းအာကြမ်းလည်းပဲမွေးသိမ့်ရလားနှုတ်ကြမ်းအာကြမ်းအလေးကျင့်လုံးမပေးနဲ့ချို့ကလိမ်မာနေတဲ့ကလေးကိုရိုင်းအောင်လုပ်တာတွေမရှိဘူးလားကလေးဘဝဆိုတဲ့အခါခုတန်းချောင်းလိုက်ကြတယ်နော်တခါလေရံဖြစ်ပြန်လာတာတွေမရှိဘူးလားအဲ့ဒါအိမ်နီးချင်းတခါလေရံဖြစ်ပြီးတော့ပြန်လာတယ်အဲ့ဒါငိုပြန်လာတယ်ကလေးကဘလို့ပြန်လာငိုပြီးတော့ပြန်လာရင်ဒီဘက်ကမိဘဖြစ်တဲ့ပုဂ္ဂိုလ်ကဟာငါသားငိုလာတာလားဘာဖြစ်လာတာလဲသူတစ်ပါးနဲ့ရံဖြစ်လာတာ तू ကလှုပ်လိုက်တယ်ကောင်းတယ်အသာသာနေလို့ပြောတဲ့မိဘရှားသလားမရှားဘူးလားမင်းနောက်ထပ်လည်းပြန်မလုပ်နဲ့ဘယ်တော့မှပြန်မလုပ်နဲ့လို့ပြောတဲ့မိဘရှားသလားမရှားဘူးလားတော်တော်များများကမင်းလက်တွေမပါဘူးလားဒီလက်တွေကဘာဖြစ်နေကျိုးနေတာလားပဲ့နေတာလားဒီခြေထောက်တွေနဲ့လှုပ်ပါလားလို့ပြောသလားမပြောဘူးလားအဲ့ဒါဘာသင်ပေးလဲအမိုက်သင်သလားမသင်ဘူးလားလိမ္မာနေတဲ့ကလေးယဉ်ကျေးနေတဲ့ကလေးကိုရိုင်းလာအောင်တဖြည်းဖြည်းနဲ့လှုပ်သလားမလှုပ်လားအဲ့ဒါလှုပ်ရင်းနဲ့ကလေးကတဖြည်းဖြည်းနဲ့ရိုင်းလာတယ်နောက်ပိုင်းကျတော့နဘေးတင်ရိုင်းယုံနေမကောက်
ကိုအိမ်မှာရိုင်းလာမှမင်းတို့ခစ်လူငယ်ကသိရိုင်းလာဒါမျိုးဖြစ်လာရင်ခစ်မဟုတ်ဘူးကိုပဲဟုတ်လားအဲ့ဒါကြောင့်ကလေးများကိုငယ်စဉ်ကစသင်မပေးဘူးလိုသလားမလိုဘူးလားဦးဇင်းတို့ကျောင်းမှာဖြစ်သွားတာနော်ရုပ်ပြက်ဆင်းပြက်ပေါ့ကျောင်းမှာကနေတိုင်းဒီပါလောက်ဆုံးကတ်ရှိကြတော့မြို့တွေကအဲ့ဒါလာပြီးတော့ဆုံးကတ်ကြအဲ့ဒါမျိုးလာပြီးတော့ကတ်ပြီဆိုရင်ဒီခါလေးကလေးလေးတွေပါလာဦးဇင်းတို့ကျောင်းကတန်ဃာက350နီးပါးလောက်ရှိတော့အဲ့ဒါဆုံးသားချိန်ရောက်ရင်တန်းစီပြီးတော့ကြွရရှေ့ဆုံးကနာယကကျုပ်ဆရာတော်ပေါ့တကြောင်လုံးအုပ်ချုပ်တဲ့ဘုန်းကြီးကရှေ့ဆုံးကအဲ့လိုကြွပြီးတော့အလူရှင်မိသားစုများကအဲ့ဒီဆုံးသားကျောင်းအတက်မှာလက်အုပ်လေးတွေချီးပြီးတော့အဲ့ဒါကျူနေကြတာရှိတရက်ရောက်တဲ့အခါကျတော့အဲ့ဒီအလူရှင်မိသားစုတွေမှာကလေးလေးပါလာယောက်ျားလေးတစ်ယောက်ပါလာကလေးအငယ်လေးရှိသေးတယ်မိဘတွေကနဘေးကလက်အုပ်ချီပရိသတ်တွေကလက်အုပ်ချီအဲ့ကလေးလေးကတော့မတ်တက်ရက်ပြီးတော့နော်ဆရာတော်ကြွလာတော့သူကလည်းမတ်တက်ရက်အဲ့ဒါကိုရှိကနာယကချုပ်ဖြစ်တဲ့ဆရာတော်ကကလေးကိုချစ်စနိုးသဘောမျိုးနဲ့ခေါင်းသွားပြီးตาလေးဒီလိုလေးပုတ်လိုက်တယ်နော်ကလေးကဘာပြောင်းကြလဲရီလာတဲ့ဟုတ်လားလူကြားသူကြားလှုပ်လိုက်တော့ဒုက္ခကိုရောက်ဟုတ်လားကလေးသွားပြီးတော့အตาလေးပုတ်လိုက်တာကိုအဲ့ဒီတိုင်းဖြစ်တာအဲ့ဒီကျမှအဲ့ဒါနောက်ကမိဘကလက်ပြန်ဆွဲပြီးတော့ဗဇက်ပါပိတ်ထားဟုတ်လားနော်လူကြားသူကြားရောက်မှဗဇက်ပိတ်ရတော့ရုပ်ပြက်သလားမပြက်ဘူးလားအိမ်မှာဘလောက်တောင်းကျမ်းမယ်ဆိုတာခံမှန်းကြည့်လို့ရတယ်ဟုတ်လားကိုသားသမီးလေးတွေကိုအဲ့ဒါမျိုးမဖြစ်ပါစေနဲ့ဟုတ်လားအဲ့ဒါကြောင့်အကျမ်းတွေသင်မပေးရအောင်ဘာတွေမသင်ရအောင်အကျမ်းတွေသင်မပေးနဲ့အဆဲတွေသင်မပေးနဲ့ကိုလည်းပဲအကုသိုလ်များတယ်သားသမီးလည်းပဲမကောင်းတဲ့အကျင့်တွေရသလားမရရတယ်ဘယ်အဲ့လိုဆိုတော့နှုတ်နဲ့လှုပ်တာဘယ်နှမျိုးရကဲပြောကြည့်ပါဘာတွေလဲမြန်မာလိုပြောသူကပါဠိလိုဆိုရင်ဒီခါလေးကျတော့မလေးနဲ့ချင်ဟုတ်လားနော်တစ်လိန်နာတဲ့နှစ်ကဂုံးတိုက်တာသုံးကပါဠိကဒုသူတော်စင်များကသိတာကြီးမခံစားနိုင်ရလားမခံစားနိုင်ဘူးဆိုဦးဇင်းတို့ခုတရားဟောတဲ့အခါကျတော့မြန်မာလိုဦးဇင်းတို့ကတော့တော်တော်ပြောကြတယ်မြန်မာလိုဘာလို့ပြောတာလဲလို့ပြောတာမြန်မာပရိသတ်မျိုးပြောတာအဓိကဘာပရိသတ်ဖြစ်လဲမြန်မာပြည်သက်ဖြစ်လို့ဒါကိုဖော်ရင်နာပြည်သက်ဆိုတော့နိုင်ငံသားတကယ်လို့နိုင်ငံသားတွေခေါ်ရရင်ဒီတိုင်းပြောလို့ရရလားမရဘူးသူတို့ကြတော့လည်းပဲဘာစကားပြောမှရသူတို့စကားပြောပြီးတော့ဟာကျွန်တော်ရှင်းပြမယ်ကျုပ်ရှင်းပြမယ်ပေါ့အဲ့ဒါဗုဒ္ဓဘာသာအကြောင်းဆို I want to explain about the Buddhism please listen to me ဒါမျိုးပြောမှသူတို့ကြတော့ရဟုတ်သလားမဟုတ်လားအဲ့ဒါကြောင့်မြန်မာဖြစ်နေမြန်မာလိုရှင်းဖို့တော့လိုတယ်လိုသလားမလိုလားဒါပေမဲ့ပါဠိကိုခြေကံထွက်ရမှာလားဆိုတော့မဟုတ်ဘူးဗုဒ္ဓရဲ့မူရင်းစကားဒီပါဠိစကားဦးဇင်းတို့ကိုယ်တိုင်ကကြတော့မြန်မာလိုပြောတတ်ဖို့လည်းပါဠိကိုဖတ်ကြတာဟုတ်လားဘာကိုဖတ်ပါဠိကိုဖတ်ပြီးတော့မြန်မာပြည်သက်ကိုဘာနဲ့ပြောကြတာအဲ့ဒါမြန်မာလိုအသုံးများလို့ဆိုလေဒီဆရာတော်ကိုနဗီကအပြစ်တင်ကြတာရှိတယ်ဟုတ်လားဘာစကားသုံးလို့မြန်မာစကားသုံးလို့လေဒီဆရာတော်ဖရာကတရားဟောတဲ့အခါမှာပါဠိစကားသိပြီးတော့မသုံးဘူးတော်တော်များများဘာနဲ့ပဲပြောတယ်လေဒီဆရာတော်စတက်သလားမတက်ဘူးလားတက်တယ်အဲ့ဒါနဲ့တင်တကားတွေကနေလျှောက်တယ်ရှင်ဘုရားကလည်းပါဠိကိုမပါဘူးခင်ဗျာဟောတကားတော်ကပါဠိလိုနာကျင်တာလားတဲ့အဲ့ဒါဟုတ်ပါတယ်ခင်ဗျာဆိုတော့ဆရာတော်ကနေပြီးတော့အဲ့ဒါစာလေးပဋ္ဌာန်းလေးကိုနည်းနည်းရွတ်ပြနော်ဒါနံဓတ္တဝါသီလံသမာဓိယိတဝါဥပောတထကမ္မံကတ္တဝါတံကရုံကတ္တဝါလှုပ်လိုက်မယ်နော်တခါကြီးနားလေလားတဲ့မေးကြည့်မလဲပါဘူးခင်ဗျာတဲ့အေးအဲ့ဒါကြောင့်မို့ကိုမြန်မာလူပြောနေတာဟေးတဲ့ဟုတ်လားအဲ့ဒါကြောင့်ပါဠိဆိုတာကဦးဇင်းတို့ပါဠိကိုမလေ့လာလို့မရဘူးဘုန်းကြီးတစ်ပါးဖြစ်လို့ရှိရင်မူရင်းသည်ပါဠိစကားကျွမ်းကျင်မှုလိုတယ်လိုသလားမလိုလားပါဠိကိုကျွမ်းကျင်နေဖို့လိုတယ်ပါဠိမြင်လိုက်တာနဲ့မြန်မာလူသိဖို့လိုတယ်ဇလန်းတစ်ခုကိုဖတ်ကြည့်လိုက်မယ်ဘုရားဟောကိုဖတ်လိုက်ရင်မြန်မာလူသိရဒါပေမဲ့ကိုဟောမဲ့ပရိသတ်သည်ပါဠိပရိသတ်လားမြန်မာပရိသတ်လားဖော်ရိနာလားဆိုတော့နားလည်ဖို့တော့လိုသလားမလိုလားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များမြန်မာလူရှင်းရှင်းလင်းလင်းသိဖို့လိုတယ်ဟုတ်လားအဲ့ဒါကြောင့်တစ်ကလိန်ပြောတာနှစ်ကပါတယ်လေဂုံးတိုက်တာသုံးကကြမ်းထမ်းတဲ့စကားပြောတာလေးကပါတယ်ပိန်ပြင်းတဲ့စကားတဲ့ဘလို့စကားတော့ပိန်ပြင်းသွားတယ်တို့သူတော်စင်များပိန်ပြင်းတဲ့စကားဘလို့ကြောင့်ပိန်ပြင်းလို့ဖြစ်သွားတယ်ပိန်ပြင်းတဲ့စကားဆိုတာတို့သူတော်စင်များပိန်နဲ့ပြင်းတယ်ဆိုတာကစဘာကြီးဟုတ်လားနော်
Zabago Gila Zaba, Gilaino, Zaba, Terema, San Shida Lulune, Abiema di Dangiri, San Mashiri, Chidalamasula, Arago Blue Cole, Zabapin, Papinle, Zabapin, Gilaino, Aboni Ha, Nevo Yata, no? Yata Manevu, Lutini. Dege leve Arago, Gila Deca, the Bone Loma, the Kali, the Quello for them, see the Lamasila, Eramu, Bazava, Zabapin, Dinam Leve, Zakapin, see the Lamasila, Zakapin Aleve, Eddie Dime, Holla. Bureau, Nida, Vari Bureau, no? The Kali Dwabiro Gila, Gavaloka in the Padalura, so Nida, Holla, no? Gavama, Bazuga, Juwazum, Chanazo, Holla, no? Amen, Gavama, Gila Lucy. Dege computer pinya sinji dwabiro jilai dagabaluma balaudi chandara homne bolong mare dwabiro jilai lu sin no roneruga balaudi asin shida no pakhanga balaudi sin shida eraမျိုးတွေလက်ပတ်ပြီးတော့အဆိုတော်တဲ့သွားပြီးတော့ကြည်လိုက်မိုက်ကယ်ဂျက်ဆင်ကဘလို့နော်မဒိုနာကဘလို့နဲ့ပြောတာတွေရှိသလားမရှိဘူးလားကဘာရဲ့အကြောင်းတွေကတော့အကုန်စုံနေအောင်အကုန်သိသလားမသိဘူးလားသိပြီးတော့အိမ်ဆံမရှိတာကြတော့မသိဘူးသူကအဲ့ဒါမျိုးတွေရှိသလားမရှိဘူးလားအရေးကြီးတာကအိမ်ဆံမရှိတာကိုအရင်သိဖို့လိုသလားမလိုဘူးလားအေးအဲ့ဒါကိုရီးယားကပြောလိုက်ခါလေကိုရီးယားကလာထားလို့ဟာမင်းကေကဘလို့မိုက်တယ်ဆိုးထားတာကဘလို့ရောင်းနေအင်ကြီးလေးကဘလို့နဲ့လက်ပတ်ပြောပြီးတော့အချင်းကုန်တာတွေရှိသလားမရှိဘူးလားကြည်ယုံနဲ့အချင်းကုန်တာမို့ပြီးသွားလဲစမြုပ်ပြန်ခြင်းကပို့ပြီးတော့များသလားမများဘူးလားအဲ့ဒါခြုံပြီးတော့ကြည့်လိုက်ရင်တဏီကုံပြောပေမဲ့သူတို့ဘဝအတွက်အကျိုးရှိလားအဲ့ဒါမျိုးစကားဟုတ်လားအဲ့ဒါကြောင့်စကားပြောတဲ့နေရာမှာလေတို့အဲ့ဒါမျိုးတွေကြည့်တယ်လှက်ပတ်ပြီးတော့ပြောနေကိုယ့်ဘဝအတွက်အကျိုးရှိရလားအေးဘဝအတွက်အကျိုးရှိရမယ်လောကအတွက်အကျိုးရှိရမယ်ပေါ့ကိုပြောလိုက်တဲ့စကားကအဲ့ဒါကြောင့်တို့သူတော်စင်များပိန်ဖြင်းတဲ့စကားအတင်းဖြင်းစကားတို့မြန်မာလူမျိုးကအတင်းဖြင်းလွတ်တာဝါသနာပါသလားမပါဘူးလားသိမ့်မပါနဲ့ဟုတ်လားနော်အဲ့ဒါအချိန်ကုန်တယ်တခါလေကိုကသတင်းလေးများကြားထားလိုက်လို့ရှိရင်နော်မင်းကြားပြီလားဟိုရက်ွက်တည်းဟိုဟာနဲ့နော်ငကူကလေးမှငါထင်သားပဲညှိလိုက်မယ်တော့ထင်သားအခုတော့ပြေးပြီဟုတ်လားနော်အဲ့ဒါမျိုးလေးဖြစ်ရင်ဒီသတင်းလေးများကြားရရင်ဒီအိမ်မှာငါအချိန်တော့မရသေးမင်းသတင်းဦးလေးပြောအောင်မယ်ပြောသွားဒီအိမ်ပြောပြီးတော့အဲ့ဒါအချိန်မရလို့သွားလိုက်မယ်နောက်တအိမ်ဆက်တက်တယ်ဟုတ်လားအဲ့ဒါမျိုးအချိန်မရသူတွေရှိသလားမရှိဘူးလားအလကားအချိန်ကုန်တာပေါ့အဲ့ဒါမျိုးနဲ့တော့အလကားလူမဖြစ်ပါစေနဲ့ဟုတ်လားအဲ့ဒါကြောင့်ကြည့်လိုက်ရင်နှုတ်နဲ့လွန်ကျူးတာဘယ်နှမျိုးနောက်စိတ်နဲ့လွန်ကျူးတာဘယ်နှမျိုးသုံးမျိုးရှိတယ်တဲ့နံပါတ်1ပါတယ်လေအဘိဇ္ဇာမြန်မာလိုဘာပြောအဘိဇ္ဇာဆိုတာသူတော်ဘာစည်းစိမ်ဥစ္စာကိုရှစ်ရှုပြီးတော့အချောင်ကြံတာတဲ့မူရင်းကပါတယ်လေသူတော်ဘာရဲ့ပစ္စည်းဥစ္စာကိုရှစ်ရှုတယ်ဆိုတာအာယုံစိုက်ပြီးတော့ရအောင်အချောင်ကြံတာမျိုးကိုဘာလို့ခေါ်လဲအဘိဇ္ဇာဟုတ်လားအချောင်ရအောင်လုပ်တယ်နော်အဲ့ဒါမျိုးကိုကလုပ်ငန်းတော့မလုပ်ချင်ဘူးထိုင်းကြံဒီကောင်းစီကပစ္စည်းထွက်လာဘယ်လိုလုပ်ရဘယ်လိုရအောင်လုပ်ရမလဲအဲ့ဒါမျိုးနဲ့လုပ်ငန်းတော့မလုပ်ချင်ဘူးရတော့ရချင်တယ်အဲ့ဒါမျိုးသမားကဘာလဲအဘိဇ္ဇာပြီးတော့ဘာလဲဗျာပါဒဆိုတာဘာပြောဗျာပါဒဆိုတာဘာပြောလဲသူတစ်ပါးပြက်လို့ပျက်စီးကြံစီတာဘာလို့တာလဲသူတစ်ပါးပြက်လို့ပျက်စီးကြံစီတာဘဝလေးตาရနေရင်ဖြတ်ချင်နေပြီတိုးတက်နေရင်ဖြတ်ချခြင်းနေပြီအဲ့ဒါမျိုးကြံတာတွေရှိသလားမရှိဘူးအဲ့ဒါကြောင့်နံပါတ်1ကသူတစ်ပါးပစ္စည်းအချောင်ရအောင်ကြံတာနောက်နံပါတ်2ကသူတစ်ပါးကိုပြက်လို့ပျက်စီးကြံစီတာတဲ့နောက်တစ်ခုကကျတော့အယူအမြင်လွဲမှားတာဘာလို့တာလဲအယူအမြင်လွဲမှားတာဆိုတာအခြေခံအနေထားသူ့စိတ်ထဲမှာကကံကိုမယုံဘာကိုမယုံလဲကံကိုမယုံတော့ကောင်းတာလုပ်လဲကောင်းကျိုးရတယ်ဆိုးတာလုပ်လဲဆိုးကျိုးရတယ်လို့ယုံရဲ့လားမယုံဘူးအဲ့ဒါဘာနဲ့လုပ်တဲ့အကုသိုလ်စိတ်နဲ့လုပ်တဲ့အကုသိုလ်တဲ့ဘာနဲ့လုပ်တာလဲကဲစုပေါင်းလိုက်တော့အဲ့ဒါဘယ်နှပါးရစုပေါင်းလိုက်အထက်ကနဲ့ပြန်ပေါင်းရင်ကာယကံကဘယ်နှပါးဝစီကံကမနောကံကစုပေါင်းလိုက်ရင်ဘယ်နှပါးအဲ့ဒီဒုစရိုက်တရား10ပါးကိုကောင်းကောင်းနားလည်ဖို့လိုတယ်သူတို့ကပဲဒုဘဝကိုဖျက်ဆီးနေတာလူဘဝရဲ့တန်ဖိုးကိုမဲ့အောင်လုပ်တာဒီအဲ့ဒီ10ပါးကလုပ်နေတာပဲဟုတ်လားနော်အဲ့ဒါကြောင့်ရှင်းရှင်းလင်းလင်းနားလည်ထားပြီးတော့ကျင့်သုံးလို့မရဘူးလားရတယ်အဲ့ဒါကြောင့်ဟုတ်လားလူဘဝတန်ဖိုးမြင့်ခြင်းပထမအဆုံးကျင့်သုံးရမယ်တရားကဖြစ်ဘူးတဲ့အကုသိုလ်တရားများနောက်ထပ်မဖြစ်အောင်ကြိုးစားအားထုတ်ရမယ်တဲ့ပြောကြည့်ပါဦးဗါတယ်လေ
နောက်နံပါတ်1ကမဖြစ်ဘူးသေးတဲ့အကုသိုလ်တရားများမဖြစ်အောင်ကြိုးစားရမယ်တဲ့ပြောကြည့်ပါမဖြစ်ဘူးသေးတဲ့အကုသိုလ်တရားများမဖြစ်အောင်ကြိုးစားအားထုတ်ရတို့သူတော်စင်များအကုသိုလ်တွေမဖြစ်ဘူးတဲ့အကုသိုလ်တွေမရှိဘူးလားရှိတယ်ချို့ကဟုတ်လားတတ်တာဖြတ်တာလှုပ်ဖူးလိုက်ဒါပေမဲ့ခိုးတာဝတ်တာမလှုပ်ဘူးဆက်ထိန်ထားလို့သလားမလို့လားလို့တယ်သူတစ်ပါးသားမယားမပြစ်မှားဘူးသေးရင်မပြစ်မှားပါစေတက်တလုံးထိန်သွားဘူးလို့သလားမလို့လားအဲ့ဒါမဖြစ်ဘူးသေးတဲ့အကုသိုလ်တရားများကိုမလုပ်တာလေမဖြစ်အောင်ကြိုးစားအားထုတ်ရမယ်ဘယ်နှမျိုးရကဲပြောကြည့်ပါဦးဘာတွေလဲလဲဖြစ်ပြီးသားအကုသိုလ်တရားများကိုနောက်ထပ်မဖြစ်အောင်ကြိုးစားအားထုတ်ရမယ်နှစ်ကမဖြစ်သေးတဲ့အကုသိုလ်တရားများကိုမဖြစ်အောင်ကြိုးစားအားထုတ်ရမယ်ဘယ်နှပါနောက်တစ်ခုကကြတော့မဖြစ်သေးတဲ့ကုသိုလ်တရားများကိုဖြစ်အောင်ကြိုးစားအားထုတ်ရမယ်တဲ့ပြောကြည့်ပါဦးပါတယ်လေတို့သူတော်စင်များမဖြစ်သေးတဲ့ကုသိုလ်တရားတွေရှိသလားမရှိဘူးလားဘုရားဘာသာမှာကြည့်လိုက်ရင်ဒါနရှိတယ်သီလရှိတယ်ဘာဝနာရှိဘာရှိလဲဒါနရှိတယ်သီလရှိတယ်ဘာဝနာရှိတယ်တဲ့ဒါနဆိုတာဘာလို့လဲဘေကံစွန့်ကြဲတာဘေကံစွန့်ကြဲတာလဲဘုရားဘာသာမှာစုံနေတာပဲဟုတ်လားနော်ခုသွားပြီးတော့ကြည်လိုက်ရင်ချို့ကမြေလူကြတယ်ချို့ကကြောင်းလူကြတယ်ချို့ကသိမ်လူကြတယ်ချို့ကသင်္ကန်းလူကြတယ်ချို့ကမိဘတွေကိုလူတန်းကြတယ်ချို့ကမိတ်ဆွေတွေကိုလူတန်းကြတယ်ချို့ကသရဝါတွေကိုကျွေးမွေးကြတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒီလုပ်ငန်းများအဲ့ဒါဒါနသီလဆိုတာကိုချင်းကောင်းအောင်လုပ်တာမလုပ်တာလေကိုချင်းကောင်းအောင်လုပ်တာတဲ့ကဲဒါနတော့တို့ကလုပ်ဘူးတယ်သီလမဆောက်တည်ဘူးရင်ဆောက်တည်ဖို့လိုသလားမလိုလားအဲ့ဒါမဖြစ်ဘူးသေးတဲ့ကုသိုလ်တရားများဖြစ်အောင်လုပ်တာနောက်ဒါနလုပ်ဘူးတယ်သီလဆောက်တည်ဘူးတယ်ဒါပေမဲ့တရားကြတော့တရားစခန်းကြတော့မဝင်ဘူးဘာမဝင်ဘူးလဲတရားစခန်းမဝင်ဘူးသေးရင်ဘာလုပ်ရမလဲဝင်ဘူးအောင်ကြိုးစားရမယ်ဘာဝနာကုသိုလ်ရအောင်လုပ်လို့ရသလားမရဘူးလားရတယ်အဲ့ဒါကြောင့်ဟာတို့ကနေလာတာငါအသက်တော့ဘလောက်ရသွားပြီဒီလောကဒီမှာအသက်ရှင်နေတဲ့ငါသည်အခုအသက်40ထိတာငါရောက်သွားတယ်တရားစခန်းတစ်ခါမှမဝင်ဘူး50တာရောက်သွားတယ်တစ်ခါမှမဝင်ဘူးသေးဘူးလို့သိရင်ဘာလုပ်ရမလဲတရားစခန်းတွေဝင်ပြီးကြိုးစားအားထုတ်ဖို့လိုသလားမလိုလားလိုတယ်တရားစခန်းကလည်းဝင်ယုံနဲ့တော့ပြီးရလားမပြီးဘူးတကယ်စိတ်ပါလက်ပါအားထုတ်ဖို့လိုသလားမလိုလားလူဆိုတာကအခက်သားဟုတ်လားနော်ဦးဇင်းတို့တရားသွားပြီးတော့ငါကထိုင်ညတုန်းကတော့မဟာစီမှာဦးဇင်းတို့သွားပြီးတော့ထိုင်ညတယ်45ရက်ထိုင်ညနော်စထိုင်တာဘာပဲမျောနေတယ်လဲပြောရင်ဟုတ်လားနော်ဘာမျောနေတန်ညောင်းတန်တော့တော်တော်မျောတယ်ဟုတ်လားဘာသာမျောလဲတန်ညောင်းတန်တော်တော်မျောတာပဲဒီပြင်ဟာမမျောဘူးဟုတ်လားနော်စထိုင်တာဆိုတော့ပုံကလည်းပဲသိမကြောက်ခါဖြောင်းဖြောင်းထားဖို့လွယ်ရလားမလွယ်ဘူးဟုတ်လားဒီခန္ဓာကိုယ်ခုမှတို့ကတမင်ခွေထိုင်ထားတဲ့အပိုင်းမှာလေသေးသေးချာချာထိုင်တတ်ဖို့လိုသလားမလိုလားလိုတယ်ခြေထောက်ချင်းထိထားရင်ထက်ထားရင်ခဏလေးကျင်တာထုံတာတွေဖြစ်သလားမဖြစ်ဘူးလားအဲ့ဒါစထိုင်တာဆိုတော့ပုံကမကြနော်အောက်ကိုတဖြည်းဖြည်းနဲ့ငိုက်ပြီးတော့ကြာကြောယူဆိုတာကဝလုံးလို့သူကဆင့်ထားရအဲ့လိုဆိုခေါင်းကြီးကရှေ့စိုက်တဲ့အခါနောက်ကကြောယူကခံနိုင်သေးလားမခံနိုင်တဲ့အခါကျနောက်ကကြောကနာတော့အဲ့ဒါကြောပြန်ဟိုဘက်ဒီဘက်ချိုးကြည့်တယ်ဟုတ်လားနော်ဟိုဘက်လက်ဒီဘက်လက်ခေါင်းပြန်ပြီးတော့ထောင်ကြည့်တယ်သိမကြောက်ခေါင်းကတကအောက်ပြန်ကျလာတယ်ဆိုဒါနဲ့ပဲသူကလေ့ကျင့်ခန်းလုပ်တယ်လို့ဖြစ်နော်တရားရရလားဒီတဲ့ဆိုတာကဟာဒီလောက်ပြင်းနေရတာပြင်းဖို့ကောင်းတာတန်ချောင်းတန်ကလည်းမကြဘူးတန်ချောင်းတန်ကလည်းမကြဘူးဆိုပြီးတော့ဘာပဲမျောတန်ချောင်းတန်ပဲမျောနေတယ်အဲ့ဒါလမ်းလျှောက်ချိန်ရောက်ရင်စကားမပြောရလို့ပြောရင်ပါဇက်ကပြောချင်တာလွန်နေတာပဲဟုတ်လားနော်အဲ့ဒါအတွေ့အကြုံလေးတွေလည်းပြောပြကြတယ်တခါတလေကျတော့စကားများဆက်မိသွားရင်မင်းကွာအကြောင်းတော့ငါတို့ဘလို့ဟိနောက်ကြောင်းတွေတောင်တခါလေပြန်နေတတ်တယ်အဲ့ဒါမျိုးလို့ရင်တမာရီရရလားမရဘူးအဲ့ဒါမျိုးသူကမလုံရနဲ့လို့ဟုတ်မလုံနဲ့လို့ပြောလေလေဘာလို့ချင်လေလေလူတဘာဝအဲ့တိုင်ဟုတ်လားနော်အချင်းကြီးကဲခတ်ကြည့်လိုက်နောက်ကစောင့်ရှောက်ရေးဘုံကြီးလစ်မြန်းလိရင်သွားပြီးတော့လစ်တလောက်သွားစကားပြောတာလေးရှိသလားမရှိဘူးလားအဲ့ဒါမျိုးလေးပြောကောင်းလမ်းလျှောက်ကောင်းလမ်းကလည်းပဲလျှောက်တာလျှောက်နေတာဟုတ်လားနော်တို့ဟိုရှည်တန်းသွားတယ်လို့ဖြစ်ဘယ်ညာဘယ်ညာနော်ကိုကဘယ်လန်းနဲ့ညာလန်းနဲ့ဘယ်လန်းနဲ့ညာလန်းနဲ့စိတ်လေးသေးသေးချာချာသိဖို့ကြတော့ခတ်သလားမခတ်ဘူးလား
ကိုကအဲ့ဒါနော်အဆုံးကိုဇဉ္ဉံဆုံးရောက်သွားတယ်ရောက်သွားတယ်ဆိုလို့ချင်းတကယ်တမ်းကတော့ဟောရက်တယ်လှဲ့ခြင်းတယ်ဒါမျိုးမလာရဘူးလားလှဲ့တယ်ပြီးသွားရင်လှမ်းခြင်းတယ်ပြီးသွားရင်လှမ်းတယ်အများကြီးရှိသလားမရှိဘူးလားစကားသာဆိုတော့အဲ့ဒါသွားရက်လိုက်တယ်ဝီကနေလှဲ့ချရတာပဲဟုတ်လားတရားရပါမလားမရဘူးအဲ့ဒါစိတ်ဓာတ်ဆိုတာကဝေကြွတယ်လမ်းတယ်ချတယ်ထိတယ်သိတယ်ဆိုရင်တို့လမ်းလျှောက်ရတာကြက်သလားမကြက်ဘူးလားကဲဒီလောက်မှရှိလျှောက်သွားဆိုအကျဲကြီးချတယ်တရားရရလားမရဘူးပြီးတော့အဲ့ဒါနော်ဒီလိုလေးသွားနေတော့စကားလေးရတယ်တပြောဆိုရင်တန်ချောင်းတန်ပြန်ကြားလိုက်ရင်မြန်းတာဟေးဘာကြတော့မြန်းနေပြန်လေပြန်ပြီးတော့ထိုင်ရတော့မယ်ဆိုတော့မြန်းနေပြန်ရောအဲ့ဒါဦးဇင်းတို့45ရက်တော့ကြာတာပဲဟုတ်လားနော်45ရက်ကြာ10ရက်လောက်ကတော့ဤလဲနဲ့ပြီးသလားမပြီးဘူးလားအဲ့ဒါကြောင့်တရားအားထုတ်တယ်ဆိုတော့လေစိတ်မပါရင်ဒုက္ခရောက်တယ်ဟုတ်လားရောက်သလားမရောက်ဘူးလားအဲ့ဒါကြောင့်တရားကိုတော့အားထုတ်မှုတွေရှိအောင်အားထုတ်ရဘာလို့လဲပြောရင်ဝိပဿနာစနစ်သည်ဘာပေါ်မှရှိတာဖယားပေါ်မှရှိတာဖယားသာသနာမရှိရင်ဝိပဿနာအားထုတ်ခွင့်ရှိလားမရှိဘူးဗုဒ္ဓရဲ့လက်ထက်ကကြိုးစားအားထုတ်သွားကြတယ်တမထစနစ်တွေဗုဒ္ဓမပေါ်ခင်ကရှိသလားမရှိရှိတယ်ဟုတ်လားနော်ဗုဒ္ဓမပေါ်ခင်ကလေးကတမထစနစ်ဇံရအောင်အားထုတ်တဲ့စနစ်ကရှိတယ်အရိယာဖြစ်အောင်အားထုတ်တဲ့စနစ်ကရှိရလားမရှိဘူးအရိယာဖြစ်တယ်ဆိုတာဘာစနစ်ရှိလို့လဲဝိပဿနာစနစ်ရှိလို့ဘာစနစ်ရှိလို့လဲခြုံမှတ်ရမယ်ဟုတ်လားနော်တမထအားထုတ်ခြင်းရဲ့ရည်ရွယ်ချက်သည်ဇံရဖို့ပါရဖို့ဒီဘက်ကဝိပဿနာအားထုတ်ရခြင်းရဲ့ရည်ရွယ်ချက်သည်အရိယာဖြစ်ဖို့ဘာဖြစ်ဖို့လဲအရိယာဖြစ်တယ်ဆိုတာသောတာပန်သဂရကအနာဂံယန္တာဖြစ်ဖို့လှုပ်သလားမလှုပ်လားအဲ့ဒီစနစ်2မျိုးတည်းမှာဗုဒ္ဓမပေါ်ခင်ကလေးကအားထုတ်နေတာကတမထစနစ်ဗုဒ္ဓပေါ်လာမှပွင့်လာမှအားထုတ်တာကဘာစနစ်လဲဝိပဿနာစနစ်ဝိပဿနာပဿနာဆိုတာမြင်တာဝိကထူးထူးပြားပြားမြင်တာကတာမန်လေးတို့မြင်တတ်သလားမမြင်တတ်ဘူးလားမြင်တတ်တယ်ဒါပေမဲ့ဝိပါဖို့ကျတော့မလွယ်ဘူးဘာပါဖို့မလွယ်ဝိကျတော့အထူးထူးပြားပြားမြင်ရတယ်ဆိုတာကကိုကအရာတိုင်းကိုရုပ်တရားနံတရားတို့ဖြစ်ပြက်နေတာကိုမြင်မှုလိုသလားမလိုလားဟာအနိစ္စပဲဟာဒါမမြင်ဘူးဆင်းရဲတာပဲဒီဆင်းရဲနေတဲ့ဟာငါသွားပြီးတော့အစိုးမရနိုင်ဘူးတဘာဝအတိုင်းဖြစ်နေတာအိစ္ဆဒုက္ခအနတ္တဒီ3မျိုးနဲ့မြင်မှဝိပါတဲ့ပတ္တနာဖြစ်တာဟုတ်လားနော်အဲ့ဒါကြောင့်ဝိပဿနာအားထုတ်တယ်ဆိုတာအိစ္ဆဒုက္ခအနတ္တမြင်အောင်လုပ်သလားမလုပ်လားအဲ့ဒီစနစ်ကျတော့ခတ်သလားမခတ်ဘူးလားခတ်တယ်အဲ့ဒါကြောင့်ဘုရားဘာသာဖြစ်တဲ့အခိုက်အတန့်လူဘဝကိုလည်းရတဲ့အခိုက်အတန့်မှာတရားအားထုတ်ဖို့တည်းရှိအောင်တော့အားထုတ်ဖို့လိုသလားမလိုလားလိုတယ်ဟုတ်လားအဲ့ဒါကြောင့်မဖြစ်သေးတဲ့ကုသိုလ်တရားများဘာလုပ်ရမလဲဖြစ်အောင်ကြိုးစားအားထုတ်ရမယ်တဲ့ဘယ်နှမျိုးရကဲပြောကြည့်ပါဘာတွေလဲသွားပြီသမင်မွေးရင်ကြားစားရင်ဖြစ်ပြီနဲ့တူတယ်ဟုတ်လားနော်ဒီမှာကြည့်လိုက်ရင်ပထမကဘာလဲဟုတ်ပြီကဲနောက်ထပ်နှစ်ကဟုတ်ပြီနောက်နံပါတ်3ကဒါပဲသူကမှတ်ရင်တူရပေါင်းမှတ်ရတယ်ရှင်း2မျိုးကအကုသိုလ်ခုနောက်လာမယ်2မျိုးကကုသိုလ်ခွဲခြားလိုက်ရင်အလွယ်တကူမှတ်မိလို့မရဘူးလားစာလဲကြက်နီးစနစ်ရှိတယ်ဟုတ်လားနော်စာကြက်လို့ရှိရင်10မျိုးမှတ်ရမယ်ဆိုရင်4မျိုးကိုအပိုင်မှတ်ရတယ်ရှင်း4မျိုးကိုအပိုင်မှတ်ရတယ်အဲ့ဒါဆိုရင်နောက်4မျိုးက automatically ပေါ်လာတာရှိနော်10မျိုးမှတ်ရမယ်ဆိုရင်ရှင်း5မျိုးကိုအပိုင်မှတ်ခုဒီမှာ4မျိုးမှတ်ရတော့မယ်ဆိုရင်ဘယ်နှမျိုးအပိုင်မှတ်ရ2မျိုးကိုအပိုင်မှတ်လိုက်ရင်နောက်က2မျိုးကစဉ်းစားဖို့လွယ်တာပေါ့ဟုတ်တယ်မလားအကုန်လုံးရောထွေးနေဘယ်ကစစဉ်းစားမှသိမှာမဟုတ်ဘူးနော်အဲ့ဒါကြောင့်ရှေ့2မျိုးကအကုသိုလ်အတွက်နောက်2မျိုးကကုသိုလ်အတွက်ဒီမှာကုသိုလ်ထဲမှာ1မျိုးပြီးသွားမဖြစ်သေးတဲ့ကုသိုလ်တရားကိုဘာလုပ်ရမလဲဖြစ်အောင်ကြိုးစားအားထုတ်ရမယ်ဒီဘက်ကနောက်1မျိုးဆိုတော့ကဲကိုယ့်ကိုခံမှန်းကြည့်ဘယ်လိုဖြစ်နိုင်လဲဖြစ်ပြီးသားကုသိုလ်တရားများတိုးပေါ်အောင်လုပ်ရမယ်တဲ့အလိုလိုနင်းတောင်ပေါ်တယ်ဟုတ်လားနော်ဆင်ញင်ပြီးတော့ကလေးစာကြက်တယ်လို့တော့မရဘူးပေါ့နော်ကလေးစာကြက်တာသွားပြီးတော့ကြည်လိုက်ရင်ဒီခေတ်တည်းအခု
English စကားမပြောတတ်ဘူးဆိုတာလေအခုကျောင်းသားစာချက်တာတွေလွဲနေတာလေးတွေရှိတယ်နော်လွဲသလားမလွဲဘူးလားရှေ့ကဆရာမကလည်းပဲအဲ့ဒီကြက်နီးစနစ်တော့သူကသင်မပေးသင်ဘူးပေါ့နော်ဥပမာအပြင်ကြည့်ရင်ကဲနော်ကျွန်တော်ဒီနေတိုင်းစာဖတ်ပါသည်သတင်းစာဖတ်ပါသည်ပေါ့ဒီစကားလေးတစ်လုံးကိုပဲကြည့်လိုက်ရင် I read the newspaper every day ဒါလေးကိုကြည့်လိုက်ခုကလေးလေးတွေကြက်တာကိုကြည့်လိုက်တော့ရှေ့ကသင်ပေးတဲ့အခါကျတော့ I နဲ့ဖြစ်ပြီးတော့ကလေးကစာကြက်တဲ့က I read အဲ့ဒါမျိုးဖြစ်ပြီးတော့ I read နဲ့ဖြစ်နေရင်ဒီကလေးကစကားပြောတတ်ဖို့ခက်သလားမခက်ဘူးလားခက်တယ်အဲ့ဒါမျိုးမဖြစ်သင့်ဘူးနော်ကိုကသင်ပေးကြတဲ့က I read the newspaper နောက်ကမှအချိန်ပြဖို့ကို every day လုပ်လို့မရဘူးလားကဲဒါမှမဟုတ်ရင်လည်းပဲကိုကကိုခန်းထဲမှာဆိုရင် in my room ပေါ့နော် I read the newspaper in my room every day နေတိုင်းအခန်းထဲမှာသတင်းစာဖတ်တယ်ဆိုရင်သူကဏ္ဍလေးနဲ့သူမှတ်ဖို့လိုသလားမလိုလားဖတ်ပြတဲ့ကအဖြတ်တောက်လေးတွေကြကြနန်းနဲ့ဖြစ်ဖို့လိုသလားမလိုလားအေးနေရာတကာမှာအဲ့ဒီအဖြတ်တောက်ကအရေးကြီးခုဒီမှာကြည့်လိုက်ရင်အဖြတ်တောက်မှန်ရင်နောက်စလုံးမေ့နေတောင်ပေါ်သလားမပေါ်ဘူးလားပေါ်တယ်ဟုတ်လားနော်ဒီမှာလည်းပဲအခုကြည့်လိုက်လို့ရှင်ရင်နော်ဖြစ်ပြီးသားကုသိုလ်တရားများကြတော့ဘယ်လိုလုပ်ရမလဲတိုးပွားအောင်ကြိုးစားရမယ်တဲ့ကဲဘယ်နှမျိုးရအဲ့ဒီ၄မျိုးတည်တကယ်အနှစ်ပဲဟုတ်လားအိမ်မှာရောက်ရင်စားလေးရေးထားဒီ၄မျိုးဒီဘက်ကဖြစ်ပြီးသားအကုသိုလ်တရားဆိုရင်နောက်ထပ်မဖြစ်အောင်မလုပ်ရမလဲကြိုးစားရမယ်နောက်တစ်ခုကလည်းကုသိုလ်လားအကုသိုလ်လားဘယ်လိုပြောမလဲမဖြစ်သေးတဲ့အကုသိုလ်တရားဆိုရင်မဖြစ်အောင်ကြိုးစားအားထုတ်ရမယ်ကဲအကုသိုလ်2မျိုးပြီးတော့ဘာလှည့်လာမှာလဲကဲဘယ်လိုလာမလဲမဖြစ်သေးတဲ့ကုသိုလ်တရားများကိုဖြစ်အောင်ကြိုးစားအားထုတ်ရမယ်နောက်တစ်မျိုးကဘယ်လိုလာဖြစ်ပြီးသားကုသိုလ်တရားများကိုတိုးပွားအောင်ကြိုးစားဆောင်ရွက်ရမယ်တဲ့ဘယ်နှမျိုးရအဲ့ဒီ၄မျိုးတည်အနှစ်ပဲကိုပြန်ပြီးတော့စဉ်းစားငါဒီအဲ့ဒါမျိုးလုံးမလုံးပေါ့ဒီလိုမှတ်ထားတဲ့နမ်းမှာကိုကကဲလုံးကြပြီဆိုတဲ့အခါဖြစ်ပြီးသားအကုသိုလ်တွေထက်ခါဖြစ်နေရင်မိုက်သလားမမိုက်ဘူးလားမိုက်ရကြမှာပေါ့ဖြစ်ပြီးသားကုသိုလ်တရားများကြတော့ကိုကဆက်လက်ပြီးမလုပ်ဖက်နဲ့ဖြုတ်ပြစ်လိုက်ရင်မိုက်သလားမမိုက်ဘူးလားမိုက်တယ်အဲ့ဒါမျိုးလူသားမဖြစ်စေနဲ့ပေါ့အဲ့ဒါကြောင့်ဒီ၄မျိုးမှတ်မိရလားအေးအဲ့ဒီ၄မျိုးဒီလူဘဝရဲ့တန်ဖိုးကိုမြင့်စေတဲ့တရားဘာတရားလဲလူဘဝတန်ဖိုးကိုမြင့်စေတဲ့တရားအဲ့ဒီ၄မျိုးကြိုးစားလုပ်ဖို့လိုသလားမလိုဘူးလားကဲလူဘဝကိုအောက်တန်းကျသွားအောင်လုပ်တဲ့တရားကြတော့လူတို့ရဲ့အညစ်အကြေးတရား၉ပါးရှိတယ်တဲ့ဘယ်နှပါဒီ၉မျိုးလုပ်လို့ကတော့အဲ့ဒီပုဂ္ဂိုလ်ကဘလောက်အင်ကြီးဝိဇာကောင်းယရနာတွေဘလောက်ဖဲစင်ထားနေတဲ့အဆင့်ကဘလောက်ဖဲမြင့်နေအောက်တန်းကြတာပဲဟုတ်လားဘဝတန်ဖိုးရှိရလားမရှိဘူးတန်ဖိုးမဲ့အဲ့ဒါကြောင့်ဒီ၉မျိုးတော့ကြိုးစားပြီးတော့တက်နိုင်သမျှရှောင်ဖို့လိုတယ်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1အလွန်ဒေါသကြီးခြင်းတဲ့ဘာကြီးခြင်းတို့သူတော်စင်များဒေါသတွေထွက်ဘူးလားထွက်ဘူးရင်နောင်မထွက်စေနဲ့ဟုတ်လားနော်ဒေါသတွေခဏထွက်ရင်တဖြည်းဖြည်းနဲ့သေဖို့နီးသလားမနီးဘူးလားနီးတယ်ရန်သူပေါ်သလားမပေါ်ဘူးလားပေါ်တယ်ရန်သူတွေလည်းပဲပေါ်တယ်မြန်လဲသေတတ်တယ်သွေးကတိတ်ပြီးတော့ဆူတဲ့အခါကျတော့ထဲထဲမှာရှိကြတဲ့ဆဲလေးတွေပျက်စီးမှုရှိသလားမရှိဘူးလားဆဲတွေပျက်စီးတယ်တို့သွေးပြူသွေးနီဦးတွေတက်တန်းတူသလားမတူဘူးလားတူတယ်ဟုတ်လားဒေါသတိတ်ပြီးတော့ထွက်တဲ့ပုဂ္ဂိုလ်သည်အမြဲတမ်းဒေါသထွက်နေရတဲ့အခါလူတဲ့သူတဲ့နေလို့ထိုင်လို့အဆင်ပြေရလားမပြေဘူးအဲ့ဒါမပြေလေဒုက္ခရောက်လေမပြေလေ तू ကပိုဆိုးလာလေအဲ့ဒါကြောင့်ဒေါသမထွက်ရဘာမထွက်ရဘူးလေအေးအဲ့ဒါကြောင့်နံပါတ်1ကလူရဲ့တန်ဖိုးကိုမဲ့စေတဲ့တရားသည်အလွန်ဒေါသကြီးခြင်းတဲ့ဘာကြီးခြင်းနောက်နံပါတ်2ကကြတော့ကျေးဇူးကမ်းခြင်းတဲ့ဘာကမ်းခြင်းပြောကြည့်ပါဦးဘာလဲကျေးဇူးကမ်းခြင်းတို့သူတော်စင်များကျေးဇူးကမ်းတာတွေလောကထဲတွေ့ဘူးလားအေးတွေ့ဘူးလေနော်ကိုကအမေဖေဆိုရင်ကျေးဇူးရှင်ဆရာသမားဆိုရင်ကျေးဇူးရှင်ပဲကိုပံ့ပိုးထားကူညီထားတဲ့ကျေးဇူးရှင်တွေမရှိဘူးလားအဲ့ဒီပုဂ္ဂိုလ်များကိုကိုကတက်နိုင်တဲ့အခါမှာပြန်လဲပြီးတော့တုံ့ဆက်ဖို့လိုသလားမလိုဘူးလားလိုတယ်ကိုကမြင့်သွားလေအောက်ကပုဂ္ဂိုလ်များဖြုတ်လေမလုပ်ပါဘူးဟုတ်လားအဲ့ဒါကြောင့်နံပါတ်2ကဘာလဲကျေးဇူးကမ်းခြင်းဘာကမ်းခြင်းကျေးဇူးကမ်းခြင်းတဲ့ဘယ်နှမျိုးရပါနောက်နံပါတ်3ကိုသွားပြီးတော့ကြည့်ရင်မနာလိုခြင်းဘာလို့ခြင်းအေးမနာလိုခြင်းလောကမှာ jealousy တွေအများကြီးပဲဟုတ်လားမနာလိုတာတွေရှိသလားမရှိဘူး
မနာလိုလဲဆိုတော့ကနေရင်ထိုင်ရင်နဲ့တော့မနာလိုတာမို့ကိုယ့်တက်တာဘာဖြစ်လဲမနာလိုတာตาသွားရင်မမြင်နိုင်မကြည့်နိုင်အဲ့ဒါမျိုးစိတ်ဓာတ်လေးတွေတခါတလေဝင်သလားမဝင်ဘူးလားဝင်တတ်တယ်အဲ့ဒီစိတ်ဓာတ်တွေအောက်တန်းကြသလားမကြဘူးလားအေးဘဝတစ်ခုမြင့်သွားရင်ဝမ်းသာဖို့ပဲရှိတယ်မနာလိုစိတ်လေးဖြစ်လိုက်ရင်အကုသိုလ်တွေအများကြီးရမှာပေါ့ရသလားမရဘူးကဲဘယ်နှမျိုးရကဲပြောကြည့်ပါဘာတွေလဲကဲဘယ်နှမျိုးရကဲနောက်တစ်ခုကကြတော့ဝန်တူခြင်းတဲ့ဘာလို့ချင်းမနာလူတာနဲ့ဝန်တူတာကွာသလားမကွာဘူးလားမနာလူတာကဘယ်လိုဟာလဲသူတစ်ပါးပိုင်တဲ့အရာကိုသွားပြီးတော့အချောင်အကုသိုလ်ယူတာဟုတ်လားဝန်တူတာကဘယ်သူပိုင်တာလဲကိုပိုင်တဲ့ပစ္စည်းကိုသူတစ်ပါးနဲ့ခွဲဝေပြီးတော့မသုံးနိုင်တာသူတစ်ပါးကိုနည်းနည်းလေးမှမပေးနိုင်မကမ်းနိုင်ဖြစ်နေတာအဲ့ဒါမျိုးကိုဘာဖြစ်တယ်ခေါ်တာလဲဝန်တူတာကိုပဲကြီးပွားခြင်းနဲ့နောက်ကပုဂ္ဂိုလ်ကြီးပွားလာမှကြောက်တာအဲ့ဒါလည်းဗာလဲဝန်တူတာဟုတ်လားနော်အဲ့ဒါကြောင့်တို့သူတော်စင်များမနာလူတာရောဝန်တူတာရောကောင်းရဲ့လားမကောင်းဘူးကဲဘယ်နှမျိုးရပြန်ပြောကြည့်ပါဘာတွေလဲမနာလူခြင်းရဲ့ဝန်တူခြင်းရဲ့နောက်တစ်မျိုးကကြတော့မာယာများခြင်းဗာများခြင်းမာယာများခြင်းတဲ့လောကမှာနေရင်မာယာများရင်ဒုက္ခမရောက်ဘူးလားမာယာမများနဲ့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်မာယာကင်းသူဖြစ်တာကောင်းတယ်ပြောလည်းပဲယူယူသားသားလေးပေါ့လောက်ကင်ဆောင်ရွက်လည်းပဲယူယူသားသားလေးဖြစ်ဖို့လိုသလားမလိုလားလိုတယ်မာယာများရင်ကိုကပေါင်းတဲ့ပုံကိုယ်တွေကလည်းမာယာသမားတွေနဲ့တွေ့တတ်သလားမတွေ့တတ်ဘူးလားတွေ့တတ်တယ်အဲ့ဒါကြောင့်မာယာမများရဘာမများရဘူးလဲအေးအဲ့ဒါကြောင့်မာယာများခြင်းဆိုတော့ဘယ်နှမျိုးရကဲနောက်တစ်မျိုးထည့်လိုက်တဲ့နောက်တစ်မျိုးကကောက်ကျစ်စင်လဲခြင်းဘာလို့ချင်းကောက်ကျစ်စင်လဲခြင်းဆိုတာကကောက်ကျစ်စင်လဲတဲ့ပုဂ္ဂိုလ်တွေကိုတွားပြီးတော့ကြည့်ရင်အမှန်တိုင်းမြင်ဖို့ခက်သလားမခက်ဘူးလားခက်တယ်မျက်နာကတော့ပြုံးပြနေတာနောက်ကစိတ်ကကြတော့တစ်မျိုးမင်းမကောင်းတတ်လို့ပြုံးတာနော်ပြုံးညင်လို့ပြုံးတာမဟုတ်ဘူးဖြစ်နေရင်အပြင်ကပြင်ပန်းကိုကြည့်တော့ကြတော့အကောင်းဖြစ်နေတယ်မူရင်းစိတ်ကကြတော့ကောက်နေတာရှိသလားမရှိဘူးလားအေးအဲ့ဒါမျိုးကိုဘာလို့ချင်းလဲကောက်ကျစ်စင်လဲခြင်းဘာလို့ချင်းလဲကဲဘယ်နှမျိုးရလဲကဲပြောကြည့်ပါဦးဗါတယ်လေကောက်ကျစ်စင်လဲခြင်းတဲ့ဘယ်နှမျိုးကဲနောက်တစ်မျိုးကကြတော့လိန်ညာပြီးတော့ပြောဆိုခြင်းဘာလို့ချင်းလိန်ညာပြီးတော့ပြောဆိုခြင်းတဲ့လောကမှာနေရင်လူလိန်တယောက်မဖြစ်စေနဲ့လိန်မာများလာရင်လောကရဲ့အပြင်ရောက်သလားမရောက်ဘူးလားလောကရဲ့အပြင်ရောက်လာတဲ့ရက်ွက်တဲ့လိန်မာများရင်သူ့ယုံကြည်ရှိသေးလားဘယ်သူကမှသူ့ကိုမယုံကြတော့မင်းဒီစကားဘယ်သူစီကထွက်တာလဲဟာသူကပြောတာမင်းလူလိန်မယုံနဲ့နောက်တစ်ယောက်ကလည်းလူလိန်လို့သိတယ်နောက်တစ်ယောက်ကလည်းလူလိန်လို့သိရင်တပြည့်နဲ့ဘောင်ကျင်းသလားမကျင်းဘူးလားကျင်းသွားတယ်အဲ့ဒါကြောင့်ယူသားပြီးမှန်ကန်တဲ့စကားပြောဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါလိန်ညာခြင်းတဲ့ဘယ်နှမျိုးရဘယ်နှမျိုးလဲနောက်တစ်ခုကကြတော့အလွန်လောဘကြီးခြင်းဘာလို့ချင်းအလွန်လောဘကြီးခြင်းတဲ့လောကမှာနေနေတဲ့အခိုက်အတန့်အလွန်လောဘကြီးတာရှိသလားမရှိဘူးလားလောဘတွေသိပ်ပြီးတော့ကြီးလာပြီဆိုရင်သူတစ်ပါးကိုလုံးလုံးမှထက်မတွက်တော့နင်းနဲ့မှထက်မတွက်တော့ငါရပြီးတာပဲဒီကောင်တက်ရမှရမယ်ဆိုရင်တက်သလားမတက်ဘူးလားတက်ပြီးတော့ယူတဲ့အစဉ်မျိုးဒီအလွန်လောဘကြီးတာရှိဘူးလားအေးအဲ့ဒါကြောင့်အလွန်လောဘကြီးခြင်းတဲ့ဘယ်နှမျိုးရပြန်ပြောကြည့်ပါဦးဘာတွေလဲအလွန်ဒေါသကြီးခြင်းဘယ်နှမျိုးရကဲနောက်တစ်မျိုးကကျတော့မိစ္ဆာဒိဋ္ဌိတဲ့ round view ပေါ့အမြင်အယူလွဲမှားခြင်းဘာလွဲမှားခြင်းအမြင်အယူလွဲမှားခြင်းတဲ့အမြင်အယူလွဲမှားတယ်ဆိုတာကဥပမာအဖြစ်ကြည့်ရင်အခုကမ္မဝါဒကိုကြည့်ဘာကိုကြည့်မလဲကမ္မဝါဒတို့ကကံကိုယုံသလားမယုံလား
ကံကိုယုံညတဲ့အပိုင်းမှာဘုရားဘာသာယုံတာကကံကိုအတိတ်ကံကိုလည်းယုံတယ်ပစ္စုပန်ကံကိုလည်းယုံတယ်ပြောကြည့်ပါအတိတ်ကံကိုလည်းယုံတယ်ပစ္စုပန်ကံကိုလည်းယုံတယ်ချို့ကလောကထဲမှာနေနေအတိတ်ကံကောင်းရင်ချမ်းသာလိမ့်မယ်ကွာအတိတ်ကံကောင်းရင်တို့ကတော့ချမ်းသာမှာပဲလို့ပြောတာတွေမရှိဘူးလားရှိတယ်အတိတ်ကြီးတဲ့ယုံလို့ရရလားဘုရားဘာသာကဘာယုံလဲပစ္စုပန်လုံးရမရှိရင်အတိတ်ကဘလောက်ကောင်းကောင်းချမ်းသာနိုင်ရလားအခြေခံအဲ့ဒါမျိုးနောက်အတိတ်ကိုပယ်ပြီးတော့ပစ္စုပန်ကြီးတဲ့သီးတန်လုပ်လို့လည်းရရလားမရဘူးအဲ့ဒါကြောင့်ခုဝါရတွေလောကမှာပြဿနာတက်နေကြတာတွေရှိတယ်ဟုတ်လားဒါပေမဲ့တို့သူတော်စင်များကအထူးအဖြင့်တော့ကျွန်းလနယ်တစ်ဝိုက်မှာရှိကြတဲ့ပုဂ္ဂိုလ်များကကံကိုယုံတဲ့အပိုင်းမှာတပိုင်းတစမဖြစ်ပါစေနဲ့အတိတ်ကြီးတဲ့ယုံရင်လည်းပဲမားတယ်ပြစ္ဆုတ်ပန်ကြီးတဲ့သီးတန့်ယုံရင်လည်းမားတယ်ဘလို့ယုံရမလဲအတိတ်ရောပြစ္ဆုတ်ပန်ရောဘယ်နှမျိုးလဲနောက်ထပ်ဝါရတွေရောက်လာရင်လည်းလက်မခံလေနဲ့ဟုတ်လားနော်ခုဝါရသစ်တွေရှိသလားမရှိဘူးလားရှိတယ်ပေါ်လာတတ်တယ်မန္တလေးတို့နယ်ပယ်တွေမှာဦးဇင်းတို့တွေ့လာတာ